ဖျားကတကယ်ဆိုတော့ခင်ဗျားတို့လည်းကြားဘူးနေပါတယ်ဖျားတို့အိမ်မှာစစ်တူတော်လေးတစုကိုကိုးကွယ်မယ်ဆိုရင်ဘုန်းကြီးတွေပြင်ပြီးအနေကစားတင်တာလောက်ကြရတယ်နော်အနေကစားတင်တယ်ဆိုတာဘာလို့ဆိုရင်တော့ဘုန်းကြီးတွေကိုဖျက်ရှိခိုးခိုင်းတာပါပဲအဲ့ဘယ်နဲ့ဘုန်းကြီးဖျက်ရှိခိုးတော့ဘာလို့အနေကစားတင်တယ်ခေါ်အောင်သူတိမှတ်မသိတာဆိုတော့ကြာအနေကစားတင်တယ်လို့ပဲသိကြတာပေါ့ဗျာနော်တကယ်ကတော့ဘုန်းကြီးဘာလို့ဖျက်ရှိခိုးခိုင်းရတာလို့ဆိုတော့အော်ဖျားရုပ်တူရဲ့မှန်တာမှားတာကိုမသိဘူးအဲမသိတာဆိုတဲ့အခါကျတော့ဘုန်းကြီးတွေကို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 ရဲ့ဘုန်းကြီးတွေကိုပြင်ပြီးကလာရှိခိုးခိုင်းလိုက်တဲ့အခါကျဒါသူတို့ဘာမှမပြောဘူးမှန်တယ်လို့ဆိုတော့ဖွင့်ပေးသွားရင်ကိုယ်လည်းဆက်ပြီးတော့ဖျားဖြစ်နေစင်တီစင်တူတော့ကိုကိုရတော့ဖို့ပဲဆိုပြီးတော့သဘောနဲ့အဲသူတို့ဒါဟိုတဲ့အနေကစားတင်တာပေါ့ဗျာနော်အနေကစားတင်တယ်ဆိုတော့ဘာလို့ဆိုရင်တော့ဘုန်းကြီးတွေဖျားရှိခိုးတဲ့အခါမှာဖျားကသူဖျားဖြစ်တဲ့ညပြီးတဲ့နောက်တနေ့ကြတော့အခါကျတော့အဲလင်းလာတယ်ဆိုရင်ပဲသူကဥဒန်းကျူလိုက်တာသူတရားကဖျားဖြစ်ပါပြီဆိုပြီးတော့ဗောနော်ဟိုကတော့အယုံတက်ခင်ကလေးဖျားဖြစ်တာအယုံတက်ခင်ကလေးဖျားဖြစ်ရင်အယုံတက်တဲ့အချိန်ထိနေ့တနေ့ကဖျားလက်ထက်ကကျွတ်လို့ခံရတာဗုဒ္ဓဘာသာတွေကတနေ့ပဲဗျာဟိုကတနေ့နေ့ဆိုတနေ့နေ့ည12နာရီဆိုရင်ဆယ်နှစ်နဲ့ရကြောင်းတနည်းနည်းမဟုတ်တော့ဘူးလို့ဒီနေ့တော့ခံယူနေပေါ့ဗျာကျွတ်တို့ရဲ့ဗုဒ္ဓဘာသာအနေထားရဆိုမဟုတ်ဘူးတနည်းကတွေနေဆုံးတာကတနည်းကတွေလေးညရဲ့အယုံတက်တဲ့အချိန်ထိတနည်းကတွေနေပဲအယုံတက်ပြီးလို့ဒီဘက်ကြပါတနည်းလာနေရောက်တာပေါ့နော်အဲအဲ့လိုဒီနေ့တပတ်တာလည်းရှိသေးတာပေါ့နော်အဲကျွတ်တို့အဲ့လိုပဲအဲဖခင်အယုံတက်ခံပြီးမှကဆုံလာပြီနေညပါဘုရားဖြစ်တယ်အဲအယုံတက်ပြီးတဲ့ခါကျတော့ဘုရားကနေပြီးတော့ဥဒန်းကျူးခင်ဗျာဥဒန်းကျူးတာဘာလဲဆိုတော့အနေကဇာတိတတရံတတဝိတံအနိပိတံ ਨੇ ဆိုတာပေါ့ဗျာနော်ဒါလေးဥဒန်းကျူးတယ်ဆိုတာကိုယ့်ဘာသာကိုယ်ကဗျာလေးပေါ်လာတာပေါ့အဲ့ကဗျာလေးကိုသူ့ရဲ့သဘောတရားကဗျာလေးကိုတောင်းနေပြီးတော့အဲကိုဘာသာကိုတယောက်တည်းရွတ်လိုက်တာပေါ့ဗျာဘသူဟောပြောဆရာရှိလို့ဟောပြောလိုက်တာပေါ့အဲ့ဒါကိုဥဒန်းခေါ်တာပေါ့နော်ကိုဘာသာကိုကျူးရင်လိုက်တာကိုဥဒန်းခေါ်တာပေါ့အဲအဲ့ဒါကျူးရင်အဲ့ကျူးရင်တဲ့ဟာလေးကိုဘုန်းကြီးတွေကဘုရားရှိခိုးခိုင်းတဲ့အခါကျတော့လေဘုရားရှိခိုးကြတဲ့အခါအနေကဇာတိတန်တာရန်နဲ့စတာမဟုတ်လားဗျာအဲ့အနေကဇာတိတန်တာရန်စလို့အနေဇာတင်တယ်လို့ပြောရတာဗျာဒီပွဲကိုလေဘာမှမဟုတ်ဘူးအနေဇာတင်တယ်ဆိုတာဗျာအတက်တွင်းတာလည်းမဟုတ်ဘူးပါလေအယုတ်အတက်တွင်းလို့လည်းရပါမလားပေါ့ဗျာနော်အဲလိုဆိုတဲ့အခါကျတော့ဒီအနေကဇာတိတန်တာရဆိုတော့ဘာပြောတာလို့ဆိုရင်တော့အဲလူဖျားရဲ့သူ့ဖြစ်ရကိုသူ့ဘယ်လိုလေးဒီစီကိုရောက်လာခဲ့တယ်ဆိုရဖြစ်ရကိုဒါအထင်ရှားဆုံးပြောလိုက်တဲ့ကြားချက်ကလေးပဲလို့ဒီလိုသိရတာပေါ့ဗျာနော်မှန်တော့အနေကဇာတိဆိုတာဇာတိဆိုတာကျွတ်ကမှားထားခဲ့တာကတော့ဇာတိဆိုတာအမေပဲခဲ့ပဋိသေနေတာကိုဇာတိလို့ဒီလိုထင်ကြတာဗျာတရားတည်သွားကိုအမေဟောနေကိုဝင်နိုင်ဝင်ကိုအမေဝမ်းမရသေးဘူးမအားသေးဘူးဆိုရင်အဲအတွက်တစီဖြစ်နေတယ်ဗျာကြားတယ်မှာပေါ့နော်တရားဖြစ်နေတယ်နင်ပြောကြတာနော်တည်ပြီးနောက်ဖြစ်ဘူးပေါ့အဲသူကဒီဝမ်းဝင်မှာဆိုရင်ဒီဝမ်းကိုစောက်နေတာပေါ့တကယ်လို့တရားတော့တကယ်ကြတော့အဲသူဝမ်းကနေအားသွားပြီအဖေရဲ့မျိုးနဲ့မျိုးဦးမျိုးကောင်းတဲ့အမေရဲ့မျိုးဦးနဲ့ပေါက်တာပြီလို့ဆိုရင်သူဇာတိစာဖြစ်တာလို့အစဆုံးစာဖြစ်တဲ့စိတ်ကလေးကိုဇာတိလို့သူပြောတာအဲ့ဒါဟိန္ဒူတွေပြောတာဟိန္ဒူတွေပြောတာကိုကျွတ်တော်ဗုဒ္ဓဘာသာတွေလည်းအဲ့တိုင်ခံယူတယ်ဗျအင်းအဲ့တိုင်ခံယူရင်နော်လို့ဒါတကယ်ကိုမှားပြီဗောလို့ဇာတိဆိုတဲ့စကားကဘယ်သူမှကိုမသိတာဗျာလားအဲ့ဒါကိုညွတ်တော့နေပြီးတော့တိလာတော့ပါပဲ။ဇာတိဆိုတာဇာဝင်တာကိုပြောတာဟာလို့ဟုတ်နော်။ဇာဝင်တယ်ဆိုတာတို့ဇာဝင်တာတွေအများကြီးပဲပေါ့လို့။ကဲဆရာတို့လေဗျာဆီသိပညာတွေတင်ကြားကြရအောင်။သိပညာတွေတင်ကြားတော့ဟောဆရာတို့ဘွဲရတော့မယ်ဆိုတော့သိပညာကိုလောက်တတ်တဲ့ဇာမဝင်ဘူးလား။မှန်ပါဗျာ။ဟောဇာဝင်သွားတာပဲနော်။ဒါကတော့ပြောမှဆိုတော့ကံမဟုတ်တဲ့အတွက်ဇာဝင်တယ်လို့တော့သိပ်မပြောဘူးပေါ့နော်။လူလက်မခံနိုင်တဲ့အပြုအမူပြောဆိုအနေထိုင်တစ်မျိုးမျိုးကိုလှုပ်လိုက်ရင်တော့အဲ့ဟာဇာဝင်သွားတာဗျတကယ်လို့မှရှားတို့လင်မယားရှိတယ်တကယ်လို့မှမကျေနပ်လို့မလို့မရလို့တဲ့ကြွယ်ယောက်ျားကို
မြည်လိုက်တွန်လိုက်ဆူလိုက်ဆဲလိုက်ပဲဆိုဖြစ်ယောက်ျားလုပ်တဲ့သူကမရဘူးမြည်လိုက်တွန်လိုက်ဆူလိုက်ဆဲလိုက်ပဲဆိုဖြစ်ဖြစ်ဟိုတစ်ဖက်ကလည်းမှန်းနေပြီဆိုသူခံရတယ်လို့ဆိုရင်တော့အဲဘယ်လိုမှမလှန်နိုင်ဘူးဖြစ်သွားလို့ရှိရင်ဟောအဲ့ဒါဖြစ်သူစောင့်ဝင်သွားပြီလို့ပြောကြလို့ပြောပြနော်တခါဆူဆဲပြီးသွားရင်တော့နောက်လည်းဆူဆဲတော့မှာပဲအဲလိုပြောပါမယ်တခါရိုက်ပုတ်ပြီးသွားရင်လည်းနောက်လည်းရိုက်ပုတ်တော့မှာပဲအဲ့ဒါတွေကပြောမစွင်တော့လူတွေမွေးတွေကဆူတာဆဲတာမရှိပါဘူးရိုက်တာပုတ်တတ်တာလည်းမရှိပါဘူးအဲ့ဒါတို့မတိနိုးနာနဲ့လှုပ်ရင်းကနေပြီးတော့မှတို့အဲ့ဒီလှုပ်ချက်ကတို့ဇာဝင်တာအဲ့ဇာဝင်တာကိုမတိတာကိုအနေကဇာတိတန်တာရန်တန်တာဝိတံအနိဗ္ဗိတံအနိဗ္ဗိတံကမတိဘူးလို့ပြောတာဟုတ်နော်မတိတာကိုအနိဗ္ဗိတလို့ပြောတာပဲပေါ့နော်အနိဗ္ဗိတဆိုတာအနိဗ္ဗိတလို့ပြောကြတယ်အနိဗ္ဗိတဆိုတာနိဗ္ဗိတပေါ့နိဝိတပေါ့ဝိတဆိုတာရတာကိုပြောတာနိဆိုတာနိဗ္ဗိတဆိုမရဘူးလို့ပြောတာအနိဗ္ဗိတဆိုမရတာမဟုတ်တာလို့ပြောတာဗျာနော်ဒါပဋိသေရာနှစ်ချက်ဆင့်လိုက်တဲ့ခါကျအနေမြင့်ပြန်ပေါ်လာတဲ့ခါကျမရဘူးလို့ဒီလိုဆိုလိုတာပေါ့နော်အဲ့တော့မရဘူးအဲဒီဇက်ကိုဘယ်သူမှမသိဇာဝင်တာကိုဘယ်သူမှမသိဘူးပေါ့အဲဇာဝင်တာကိုဘယ်သူမှမသိတဲ့ခါကျတော့အဲဘာဖြစ်တော့ဆိုတော့ဘုရားလည်းပဲလူတွေမိုက်ကြတာဘာဖြစ်လို့မိုက်တာလဲလို့ဆိုတာကိုသူတိဖို့ရန်အတွက်တောထွက်လာခဲ့တာသူဒီအရှင်မင်းကြီးလောက်ပြီးတော့တရားတွေပါတယ်စီရင်ရမှာပေါ့သူတိုင်းမြင်မှာเนาะအဲလူသူ့ရဲ့တရားစီရင်ရတဲ့လူတွေကမိုက်မြင်မိုက်တာပဲလေသူကအပြစ်ပေးရင်အပြစ်ထံခံရတာပဲရှိတာပဲတပ်ပြင်းတော့တည်သွားမှာပေါ့เนาะအဲ့လိုနဲ့ထောင်ချတယ်လို့ရိုက်ပုတ်တယ်လို့ဆိုလို့ရှင်ကတော့အဲသူ့စီရဇက်ကတော့မကုန်ဘူးအဲ့လိုဆိုဟာတိုင်းရောဖြစ်သေးပါဟောဟာလူတွေဒါဒီလူတွေရဲ့မယဉ်ကျေးတဲ့ဖြစ်ကြီးဟာတော်တော်ကိုသိုးရတယ်ဆိုပြီးစကားလားအဲ့ဒါဆိုရင်တော့ဒါကိုရအောင်ရှားမယ်ဆိုတော့သူတော့ထွက်တာဗျာသူနန်းတော်ကြီးနဲ့သားမယားကိုစွန့်ပြီးတော့ကိုတော့ထွက်တာเนาะအဲ့လောက်ကြီးတောင်စွန့်လွတ်နိုင်သွားတယ်လို့ဆိုရင်တော့သူဒီစိတ်ကဘလောက်ပြင်းထန်တယ်လဲလို့ထင်ရှားတာပေါ့เนาะအဲ့ဒါဘာလို့တာလဲလို့မေးရင်ဘာဖြစ်လို့အဲဒီဇက်ကိုဘယ်လိုလုပ်ပြီးတော့ထုတ်နိုင်မလဲဆိုတာမျိုးပေါ့เนาะဒီခိုးတဲ့ဆိုးတဲ့လက်တောက်တဲ့ဆဲတဲ့ဆိုးတဲ့ဓာတ်တွေကိုဘာလို့လုပ်နိုင်တာလဲလို့ဆိုတာမျိုးသူရှာရင်းကနေပြီးတော့နဲအဲ့ဒါကြီးရှာမဲ့ဆိုပြီးတော့တော်ရက်ထွက်တာပဲတော်ရက်ထွက်တော့ရုပ်တွေကိုကျင့်တယ်နာနေကိုကျင့်တယ်ဟောပရမတ်တွေပေါ်လာတာပေါ့နော်အဲ့ဒီပရမတ်တွေကျင့်တဲ့အခါကျတော့လည်းမရဘူးသူဟာအဲမရတဲ့အခါကျတော့အဲ့ဒါလေးကိုဒီကထားမှာပြောတာဆိုတော့အနိကဇာတိတန်တာဝိတာအနိဗ္ဗိတဆိုတော့အေးဇာဝိနာရီကအများကြီးတယ်တန်ရကိုလဲနေတာတဲ့အဲ့ဒါကိုတဲ့မထုတ်မသိဘူးအဲ့မတိတော့တော့ဘာပြောရဆိုတော့ဂဟကရံကဝိတ္တောဒုက္ခဂတိဘုနာပုံနာဆိုတော့ဟောတော့ခါထာတဝက်နဲ့ဖြည့်လိုက်တာပေါ့နော်ဂဟကရံကဝိတ္တောဆိုကျွတ်လို့ဇဝင်တော့ဒီအိမ်ကြီးဒီခန္ဓာအိမ်ကြီးပေါ့နော်ကျွတ်တို့ကိုကြီးကျွတ်တို့ကိုကြီးကဒီဇက်နဲ့ဆောက်ထားတာဥပ္ပဒုကျွတ်တို့ကခင်ဗျားတို့ဆရာဝန်ဇဝင်တော့ဆရာဝန်လုတ်တတ်တဲ့ကိုကရားတွေဖြစ်နေပေါ့လားအတိတရားတွေရောမြင်တရားတွေရောကြားနာထတာတွေရောအကုန်ဖြစ်နေတာပေါ့နော်မျက်စိရောနားရောနှာခေါင်းရောရှာရောကိုရောအကုန်လုံးဖြစ်နေတာတော့ဇာဝင်နေဆိုတာအဲ့ဒါဖြစ်နေတာဆိုတော့ဒီတကူလုံးကြီးကအိမ်ကြီးလို့ပြောကြပါဆိုတော့ဒီအိမ်ကြီးကိုဇာဝင်တဲ့အိမ်ကြီးလို့ပြောမှာပေါ့နော်ဒါခုနကဆရာဝန်ဖြစ်တဲ့ဟာကတော့ဟိုဖျားနေပြီးတော့ဖြစ်ပေရမယ့်စာဖြစ်နေမပြောပါဘူးလူတွေရဲ့မတရားတဲ့ဟာကိုပဲပြောတာပါလို့သူပြောမှာပေါ့နော်အဲ့တော့အဲ့ဒီဇဝင်တဲ့ဟာကြီးကလူတကိုလုံးကြီးဖြစ်သွားတာလူတကိုလုံးကြီးလည်းပေါ်လျောင်ပြောရမယ်ဆိုရင်တို့တို့ဆဲလိုက်တယ်ရိုက်လိုက်တယ်တတ်လိုက်တယ်ခိုးလိုက်တယ်အဲ့ဒီဆဲတယ်လို့ရိုက်တယ်လို့တတ်တယ်လို့ခိုးတယ်လို့ဆိုတာတွေလုတ်ပြီးရဲ့အဲ့ဒီအရာကဆော်ဝဲဖြစ်တယ်တို့တို့အုံတော်ထဲဝင်သွားတာမသိဘူးဗျအဲ့လိုမသိတော့ဇဝင်တာကိုကိုမသိဘူးလို့ဗျာအနေကဇာတိတန်တာတတဝိတာအနိဗ္ဗာန်ကိုပြောတာဗျာနော်အဲ့ဒါလေးကိုသူဥဒန်းကျူလိုက်တာဥဒန်းကျူနောက်တစ်ခါကာထာတဝက်နဲ့ထပ်ပြီးဥဒန်းကျူလိုက်တာကြတော့ဂဟကရံခွေတန်တော့ဒုက္ခသတိပုဏ္ဏပုဏ္ဏငါတို့ဒီစက်တည်းဘယ်လိုလုပ်ဝင်နေရတော့ရှာတာဂဟကရံခွေတန်တော့ဆိုရှာတာပေါ့နော်အဲ့ရှာတော့လေဘာနဲ့ရှာတော့ဆိုတော့
ကဲရုပ်ပဲရှုပြီးနေမယ်ကွာနာမည်းရှုပြီးနေမယ်ကွာဆိုရင်တော့အဲအဲရုပ်ရှုနေနာရှုနေတဲ့ဇာကတခါထဝင်များဗျာဒုက္ခဇာတိပုဏ္ဏဘုံဏဆိုဇာဝင်တာကိုရှာတဲ့ခါကျတော့အဲ့ရှာတာရက်လည်းပဲဇာပဲပြန်ဝင်နေတာပဲလို့သူပြောတာပေါ့နော်အဲဒုကာထာဝတ်ပေါ့နော်အဲ့လိုကံနောက်ကာထာဝတ်ကအဲ့ဒါပြောတာပဲနောက်တစ်ခါကျသူကဘာပြောလို့ဆိုတော့ဂါဂရကဒိဋ္ဌောတိတဲ့ဩဒီအကြီးပဲလို့ဆောက်ထားတာဇာပဲလို့ဝင်နေတာဆိုတာသူသိသွားပြီဂါဂရကဒိဋ္ဌောတိပုဏ္ဏဂေဟနာဂာတိတဲ့နောက်ထပ်အင်းတင်ဆောက်တော့ဦးတယ်ဟောအဲ့လိုပြောတာဗျာနော်ဒါအဲဒုတိယဂါဒုတိယဂါထာရဲ့ပထမပါပထမဂါထာဝတ်ပေါ့နော်နောက်ဒုတိယဂါထာဝတ်ကဘာလဲဂါဂရကဒိဋ္ဌောတိပုဏ္ဏဂေဟနာဂာတိလို့ပြောဘာပြောလဲဆိုတော့တပ္ပတေဖာတုကဘက်ကလို့ပြောတပ္ပတေဖာတုကဘက်ကဆိုတာအကုန်လုံးဒီဇဝင်နဲ့ဇဝင်ထားခံရတဲ့ခန္ဓာကိုဖြတ်တော့တာဇဝင်ထားခံရတဲ့ခန္ဓာဖြတ်တယ်ဆိုတာဆိုကြပါစို့အဲ့ဒီဇဝင်ထားခံရတဲ့ခန္ဓာဆိုတာကိုဝါဒနာလို့ပြောရင်လည်းတင်ပြပါတယ်ဝါဒနာဆိုတာဘာပဲဖြစ်နေနေလှုပ်ရှားရှိဝါဒနာပါတာပဲလှုပ်လို့ဝါဒနာဖြစ်တာဝါဒနာမလုပ်ဖက်နဲ့ရတော့ဝါဒနာဖြစ်ကုန်ဖြစ်ဘူးဒီဝါဒနာနဲ့ကြိလိတာလည်းအတူလို့မတည်ဘူးဗျတို့တို့သာသနာတော်ပါဘောเนาะအဲ့တော့ကိုကဒါလုပ်ပြီဆိုရင်တော့ဒီဝါဒနာပါတာပေါ့เนาะအဲအဲ့လိုဝါဒနာပါတဲ့ခါကျတော့သူအဲ့ဒါအဲ့ဝါဒနာကိုပြန်ဖြတ်တော့မှာပြန်ဖြတ်တယ်ဆိုတော့ဘာနဲ့ဖြတ်တော့လို့ဆိုတဲ့ခါကျတူတော့အရိယာမဲ့တယ်တော့ဖြတ်တာပေါ့เนาะအဲအရိယာမဲ့ကိုဘာနဲ့ပြောဆိုတော့ဂါကုတံဝိသင်္ခတံဝိသင်္ခတဆိုတာကတော့တင်္ခါရကိုဖြတ်တာဝိသင်္ခါရခေါ်တယ်။ဝိသင်္ခါရနဲ့တင်္ခါရနဲ့ဝိသင်္ခါရနဲ့တင်္ခါရနဲ့ကတော့ဒါပြောင်းပြန်နေအတည့်ပဲเนาะ။အဲတင်္ခါရကမာရာတွေလောက်တာတင်္ခါရ။ဝိသင်္ခါရအဲ့ဒီမာရာတွေကိုပြန်ဖြတ်တာ။အဲ့ဒါဝိသင်္ခါရ။ဝိသင်္ခါရလောက်လိုက်တဲ့အခါကျတော့ဇတ္တိကပြက်ကုန်။ပြက်ကုန်နေဆိုတာကိုယ်ကိုယ်ထဲမှာရှိနေတဲ့ဝါဒနာတွေအကုန်ပြင်းကုန်ပြီ။ဥပမာလို့ကိုယ်ကနေရက်တော့တက်တယ်ဆိုရင်ရက်တော့တဲ့ဝါဒနာဖြစ်နေပြီစတော့ရနေပြီမတိနုနာနဲ့တော့ရရနေပြီတော့အဲ့ရက်တော့တဲ့ဝါဒနာဖြစ်နေတဲ့ဟာကိုအဲမတော့ဘူးကွာဆိုပြီးတော့မတော့တာနဲ့ခါလဲမတော့တာကိုခုနတော့ခင်ဗျားမေးတယ်အဲတာမဝါယာမတာမတတိတာမသမာတိလို့ဆိုရဟာဒီနဲ့တွတ်နေပြီတော့ဖြဲ့ရထားခွာပြလိုက်တာခွင့်ပြလိုက်တာပေါ့ဗျာသမာတိဆိုတာဒီခုနဇက်ပြတဲ့ဟာတွေကိုဖုံးထားတာကိုခွင့်နာတမာတိပဲခွင့်နာမဟုတ်တဲ့တမာတိကတော့ဒါအရိယတမာတိမဟုတ်ဘူးလို့ပြောကြတယ်เนาะအဲ့ခွင့်နာကိုသူလှုပ်လိုက်တဲ့အခါကျတော့တမာတိလှုပ်လိုက်တဲ့အခါကျတော့အဲဇတ်ပြတ်တာတွေကလုံးမလှုပ်တော့ဘူးလှုပ်ရှားနိုင်တော့နောက်ပညာဆိုပြီးတော့လှုပ်လိုက်တဲ့အခါကျတော့တမာဒိဋ္ဌိနဲ့တမာသင်္ကပ္ပအဲ့ဒီရောက်သွားတဲ့အခါကျတော့ဟောသူကအိတ်နေတာကြီးပါသူကတိသွားပြီဒီဝါဒနာရဲ့အိတ်နေတဲ့ဖြစ်ရအဲ့ဝါသနာရဲ့အိတ်နေတဲ့ဖြစ်ရကိုပညာသိပြီဆိုရင်ဝါသနာမရှိတော့ဘူးဝါသနာကိုမရှိတော့ဘူးအဲ့ဝါသနာကိုမရှိတော့တဲ့အခါကျတော့ဒီကံစိုးကလည်းမလုတော့ဘူးလားကံစိုးမလုတော့ဘူးဆိုဇက်ကမဝင်တော့ဘူးအဲဇက်မဝင်တော့တော့ဘူးလို့ဆိုတဲ့သူဟာဒီသူကတော့ဖြင့်ခန္ဓာဇက်ခန္ဓာလေးကိုဖြတ်ပလိုက်တာလို့ပြောကြဆိုเนาะတဘာတေဖာတုကဘက်ခာဆိုတော့အဲ့ဘုံဇက်ဝင်တာလေးဖြတ်တဲ့အခါကျဂါကုတံဝိသင်္ခတံဆိုတော့အဲခုနဇက်ဖြစ်တဲ့ဟာတွေကနေဆောက်ပြီးတဲ့အမှန်တန်အထွတ်တတ်တဲ့အိမ်ကြီးကောင်းမွန်ဖြစ်လာတယ်လို့သူပြောခန္ဓာအိမ်ပေါ့ဗျာနော်သူတို့အတိတရားတွေကောင်းမွန်နေဖြစ်လာတယ်လို့သူပြောတာပဲဗျာနော်အဲဒါဆိုရင်တော့ဒုတိယတက္ကထာဆုံးသွားပြီတတိယဂါထာဝတ်တစ်ခုလည်းနည်းလည်းဖြည့်ပြီးသေးတယ်နော်အဲဝိသင်္ခါရကတံစိတ်တံတဏှာနံခယမိစ္ဆကာဆိုတာဒီကုံလေးပေါ့ဗျာနော်ဝိသင်္ခါရကတံဆိုတာကတော့ခုနကဒီအရိယာမတ်နဲ့ဖြစ်ထားတဲ့ဟာတွေရဲ့စိတ်ကအဲ့လိုဖြစ်နေပြီပေါ့စိတ်ကဖြူစင်နေပြီပေါ့ဖြူစင်နေပြီဆိုရင်တော့တဏှာနံခယမေဇင်ကတဏှာကုန်သွားပြီလို့ဒါပြောတာပဲဗျာအာတဝါတွေကုန်သွားပြီလို့ပြောတာဗျာဒါလေးကတော့ညီကုန်းချုပ်ကြီးပေါ့နော်အဲအဲ့လိုမျိုးကလေးဘုရားကနေပြီးတော့ပြောလိုက်တဲ့အခါကျတော့အဲ့ပြောချက်ကလေးကတော့ဖြင့်သူတို့တော့ရှိခိုးနေတာပဲဒီဘုရားရှိခိုးတာ ਨੇ ဒီဘုရားရှိခိုးတာရဲ့အ낵လည်းမတည်ဘူးဗျာသူတို့ပေးထားတဲ့အ낵ရှေးရအ낵ပေးထားတဲ့အ낵ကဝေးစားအခက်တည်တဲ့အရွက်တည်တဲ့ထွက်ဘာလို့ကိုမသိဘူးညာဒီလားသူတို့လည်းမသိကြပါဘူးညာနော်
အဲအဲ့လိုဆိုတဲ့အခါကျသူတို့မသိတာနဲ့ပေးတာဆိုတော့ဝေးစားနေအောင်တော့ပေးတယ်ဒီကထာလေးနှစ်ကထာခွဲဖို့ပေါ့ဗျာနော်အဲ့ဒါပေးတာရင်မလို့ဒူးမှဘာမှမသိဘူးအခုလိုမျိုးလေးကျွတ်တော့နေပြောတဲ့ဟာလေးရဲ့ကြံရလေးကျွတ်တော့နေလောက်ထားလိုက်ပြီဆိုရင်တော့ဒါမသိကြရရှိဘူးလို့သူပြောရမှာပေါ့နော်အဲ့တော့ဩလို့တို့ဘုန်းကြီးတွေမသိကြဘူးခါလို့တို့ဘုန်းကြီးတွေလည်းမသိဘူးဗျာဘုန်းကြီးလည်းမသိဘူးကိုရီးယားဘုန်းကြီးလည်းမသိဘူးတရုတ်ဘုန်းကြီးလည်းမသိဘူးဂျပန်ဘုန်းကြီးလည်းမသိဘူးဥရောပမှာရောက်နေတဲ့ဘုန်းကြီးလည်းမသိဘူးအမေရိကရောက်နေတဲ့ဘုန်းကြီးလည်းမသိဘူးဟုတ်လားတကပါလုံးရှိတဲ့ဗုဒ္ဓဘာသာတွေမသိကြဘူးလို့ဟုတ်လားတကယ်တော့ကျုပ်တို့ဇာဝင်နေတယ်ဒီစားမကောင်းဘူးဆိုဖြတ်ရမှာမဟုတ်လားဗျာဒီစားမကောင်းဘူးဆိုဖြတ်ရင်ဒီစားပြတ်သွားတာပဲဗျာနော်ဥပမာကျုပ်တို့ငယ်ငယ်ကဘယ်လက်ကြော်ကြော်လောက်အိတ်တက်သေးတဲ့အရွယ်တုန်းကပေါ့နော်ချီးတွေပါပါမယ်ပေါ့ဟုတ်အိတ်နေတဲ့ထင်ပါပဲပါလိုက်မယ်နည်းနည်းလေးလက်တွေပါလေးလှုပ်ရှားတတ်တဲ့အရွယ်လောက်ရောက်လာပြီဆိုရင်ဒီချီးတွေလည်းကင်ပါပဲဟုတ်ပါဘူးဒီချီးတွေကင်ထားတယ်လည်းခုပဲဒီပွဲတွေလည်းဖြစ်မှာပဲအဲဒါလို့ဆိုရင်သူ့ရဲ့မိဘတို့လူကြီးတို့တည်ပြီဆိုရင်အာဒါတည်းကအဲဒီဘဲအော်အော်ဒီဘဲနဲ့ယွန်းပြတာမဟုတ်လားအမေတွေတို့ပါအဖေတွေတို့ဆိုရတဲ့ယုံပြတဲ့ခါကျကလေးကကိုမေဖေစံပြပြီးတော့နေနေရတာလို့ဆိုတဲ့ခါကျတော့သူကလည်းဩတဲ့ယုံအပါလေးဩခင်ဗျားတို့အခုလိုကြီးလာတဲ့ချီယွန်တတ်သွားပြီလို့ပြောကြသေးပါရဲ့နော်ကလေးတော့မယွန်တတ်ဘူးလေအဲမယွန်တတ်တဲ့ဟာကိုတင်းတာဟုတ်ဗျာနော်တင်းတဲ့ခါကျတော့ဟုတ်တီချီတဲ့ဆော့ရတဲ့ဝါဒနာကိုသူဖြတ်ပလိုက်တော့ဟောချီတဲ့ဆော့ကျင်တဲ့စိတ်ကိုမပေါ်တော့ဘူးဗျာနော်ဝါဒနာပြတ်သွားတာလို့ပြောကြသေးပါတော့အဲ့လိုမျိုးလို့ကိုယ်ဒီမှာမဟုတ်တဲ့ဇက်ဝင်နေရင်ဖျက်ရမှာပေါ့မဟုတ်တဲ့ဇက်ဆိုတာလည်းမတည်ဘူးလို့ဆိုလိုက်ကြဖျက်ရကောင်းမှလည်းမတည်ဘူးဗျာဟုတ်လားအဲ့လိုဖြစ်နေကြတာဗျာကျွတ်တို့ဒီသာသနာတော်ကြီးอ่ะတောင်ဒီသာသနာတော်ကြီးကိုယ်ကိုယ်နေရတဲ့သူတွေလည်းပဲဘာမှမဟုတ်တဲ့သူတွေဖြစ်နေတာဗျာပြောလို့ရှင်တော့အញ្ញံဆုံးလူတွေတောင်ဖြစ်နေတာလို့ပြောချင်တယ်ကျွတ်တို့ဘုရားဘာသာတွေကသူတို့ကအကောင်းဆုံးဘုရားဘာသာလို့တော့ပြောတာပေါ့ဗျာအញ្ញံဆုံးဘာသာလို့ပြောอ่ะအញ្ញံဆုံးဘာသာလို့ပြောဘာလို့ပြောอ่ะလို့ရှင်တော့ကျုပ်တို့ကနိဗ္ဗာန်ရောက်တာပဲမဟုတ်လားသူတို့နိဗ္ဗာန်ကကျုပ်တို့တောင်မရှိတော့ဘူးခင်ဗျားတို့နိဗ္ဗာန်ရောက်ခင်ဗျားတို့လည်းမရှိတော့ဘူးမရှိမှတော့ဘယ်လိုလုပ်ကောင်းတာတို့နိဗ္ဗာန်ပေါ့နော်ကဲခရိယံတရားရောက်ကသေပြီအဲသေပြီလို့ဆိုလို့ရှိရင်သူကနေပြီးတော့အဲပါရဒိုင်းကိုရောက်ပြီဆိုတာဗျာသူတို့ဒါနိဗ္ဗာန်ပဲမဟုတ်လားဘယ်တော့မှမတည်တော့ဘူးလို့ပြောတယ်အဲသူတို့ရဲ့ကောင်းကင်ဘုရားလေးဘယ်တော့မှမတည်တော့သလိုစားစရာလည်းမပူပါဘူးဝတ်စရာလည်းမပူပါဘူးလို့ခဲကြတယ်အတက်ကလည်းအိုလည်းဘယ်တော့မှမဟုတ်တော့ဘူးလည်းမကြည့်ဘူးလေဗျာဒါဆိုရင်တော့ကိုလည်းရှိတယ်ကိုလည်းမဟုတ်ဘူးကိုလည်းမနာဘူးကိုလည်းမတည်ဘူးလို့ခဲကြတယ်သူတို့နိဗ္ဗာန်ကတားတယ်ဗျာနော်မွတ်စလင်နိဗ္ဗာန်ကလည်းတားတယ်လို့ပြောရမှာဗျာနော်ဟိန္ဒူနိဗ္ဗာန်ကလည်းတားတယ်ဗျာပြောမှာဖြစ်သွားပြီဆိုရင်ကျွတ်တို့ဘုရားဘာသာနိဗ္ဗာန်ကျွတ်တို့တောင်မရှိတော့ဘူးလို့ဆိုရင်တော့ဖြောက်ပလိုက်တာဆိုတဲ့အခါကျွတ်တို့ကတကယ်ကိုချားတယ်လို့ကိုပြောရမှာဗျာနော်သူတို့ရဲ့ငရေရလည်းပဲသူတို့ငရေတယ်ချားတယ်ဗျာနော်သူတို့ငရေရတော့နှစ်တသောင်းငရေကြမယ်ဆိုရင်နှစ်တသောင်းပြီးရင်လွတ်ပါနှစ်တသိန်းငရေကြမယ်ဆိုရင်နှစ်တသိန်းပြီးရင်လွတ်ပါသူတို့ကတော့မဟုတ်ဘူးသူတို့ငရေကိုချားလိုက်ပြီဆိုရင်သူတို့ငရေရထောင်ရတယ်ဗျာဘယ်တော့မှအဲ့ငရေပြန်မလွတ်တော့ဘူးဆိုရင်သူတို့ခြောက်တာပူပြီးတော့ကြောက်ချာကောင်းတယ်ဗျာနော်သူတို့မြောက်တာလည်းပူပြီးတော့မြောက်ချာကောင်းတယ်ဗျာအဲ့တော့ဘုရားဘာသာကတော့အညံ့ဆုံးဘာသာပဲလို့အဲ့ဒါကြောင့်လည်းပဲတို့ဘုရားဘာသာအခုဆိုရင်တန်းကလေး200 300လောက်ရှိတော့တာလို့သူတို့ကပြင်တန်းနေရာတခါတည်း1000 2000မကတွေဖြစ်နေကြတာဗျာနော်ဟိန္ဒူကလည်း1000မကပါဘူးအဲမွတ်စလင်ကလည်းပဲ1000မကပါဘူးအဲခရစ်ယာန်ကဆိုရင်တော့2000တောင်မကတော့ဘူးနေမှာနော်အဲသူတို့ကတိတ်များနေတာသူတို့ကပိုးပြီးတော့တိုးတက်လို့ပေါ့လို့ပြောကြဆိုနော်ကျွတ်တို့ကပိုးပြီးတော့အတိတ်ပဲမဲ့လို့မဟုတ်ပေါ့နော်အဲ့ဒါကိုကျွတ်တို့ဘုဒ္ဓဘာသာဖြစ်တဲ့သူလည်းကျွတ်တို့သိမ့်မြတ်တာဘုဒ္ဓဘာသာသိမ့်မြတ်တာနဲ့ပြောတာနော်ဘုဒ္ဓဘာသာရဲ့မြတ်ပုံလည်းမပြနိုင်ဘူးသူတို့ဒါအဲအကြောင်းမလို့ဘုဒ္ဓဘာသာကတော့နောက်ပိတ်ခွေဖြစ်နေကြံခဲ့တာလို့သူပြောရမှာပေါ့ဗျာနော်အဲ့တော့နိဗ္ဗာန်လည်းမဟုတ်ဘူးနေရလည်းမဟုတ်ဘူးသူပြောကြတယ်နော်ကျွတ်တို့ဘုဒ္ဓဘာသာနိဗ္ဗာန်ရောက်တယ်လို့ဆိုတာလည်းဒီလိုရောက်အောင်မဟုတ်ဘူးနေရရောက်တယ်ဆိုတာလည်းဒီလိုရောက်အောင်မဟုတ်ဘူးပေါ့ဗျာသူပြောတယ်လေကျွတ်တို့ကဒီသင်္ခါရလို့ဆိုတော့လွန်ကျူးချက်တွေနဲ့အဲလှုပ်လိုက်တယ်ဆိုရင်လွန်ကျူးချက်တွေလှုပ်လိုက်တယ်ဆိုရင်လွန်ကျူးချက်ဇောက်ဝင်သွားတာပေါ့လွန်ကျူးချက်ဇောက်ဝင်သွားပြီဆိုရင်လွန်ကျူးတဲ့လူဖြစ်နေတဲ့အခါကျအတုံးကမကြဘူးအတုံးမကြတဲ့အခါကျလူကပြက်ရောလူပြက်ဖြစ်ရောလူပြက်ဖြစ်ပြီဆိုရင်လူလောကကတိတ်မတုံးတော့ဘူး
ဟောအဲ့လိုဖြစ်သွားတာပေါ့နော်အဲ့လိုမျိုးလို့မသုံးတော့တဲ့အခါကျတော့အဲအဲ့လိုမျိုးလို့အသုံးမကျတဲ့လူပြတ်မဖြစ်ရအောင်ပြင်ရမယ်ဟာဆိုပြီးတော့အဲ့ဒီဇက်ကိုဖြတ်ပြရမှာမဟုတ်လားဇက်ဖြစ်တာကအရိယာမဲ့ပဲအရိယာမဲ့ကဇက်ကိုဖြတ်ပြတဲ့ဟာသူကဝိသေခါရပဲလေတင်ပါဒီယိုယိုအကုသို့ကံနေကာမကုသို့ယူပါကုသို့အာယူပါကုသို့ကံနေရတော့တင်ခါရတယ်တင်ပါအဲ့ဒီကံ၄မျိုးကတင်္ခါရအဲ့ဒီကံ၄မျိုးကိုဖြတ်တဲ့ဟာကလောကုတ္တရာဝိတင်္ခါရအရိယာမဂ်ကဝိတင်္ခါရပေါ့နော်အဲ့ဝိတင်္ခါရလှုပ်လိုက်လို့ရှင်ဒီကံ၄လှုပ်လို့ဇာဝင်လာလို့ဆိုတဲ့အခါကျဒီကံ၄လှုပ်လို့ဇာဝင်လာဝိဘက်ဖြစ်တယ်လို့ပြောတာကြနော်ဝိဘက်မသိဘူးသူကဗုဒ္ဓဘာသာမသိဘူးနောက်ဘဝကြမှာဖြစ်မှာဝိဘက်ကဒီလိုပြောတယ်ကနော်ပပိဓမ္မာမှာကိုတင်သူတို့ငယ်တော့အပိဓမ္မာလဲတိတ်ကိုပဲဒီလူလားတဲ့သူပြအာဝိဘက်ဆိုတာသူတို့မသိဘူးဟုတ်နော်အဲဝိဘမသိတဲ့အခါကျတော့ဟိုတင်းကပြောတယ်ဗျာဘယ်လိုလဲဇာယဆရာကြီးမြမပြည့်ရဲ့ဟိုတင်းဆိုတဲ့အာဖုံးတိုင်းဖုံးတိုင်းတက္ကသိုလ်ဖုံးတိုင်းပေါ့နော်တက္ကသိုလ်ဖုံးတိုင်းက तू ကအမေရိကန်ဗျာ तू ကစိတ်ပညာအဲ तू ကအမေရိကန်သွားပြီးတော့စိတ်ပညာတင်လာခဲ့တယ်သူဆိုတဲ့အခါကျ तू ကဘာပြောလဲဆိုတော့ဟာမသိစိတ်ဆိုတာဝိဘပဲခွာကျောငငယ်တော့ဖာဘူးတာပေါ့ဗျာငယ်တော့ဟောဟာဝိဘက်မတိနေရနေပြီးတော့မတိသေးဆိုတာဝိဘက်ပဲလို့ဆိုတဲ့အခါကျသူပြောလိုက်တာတော့အတော်မှတ်ထားတာပေါ့ဗျာနောက်ကိုကတရားဓမ္မလေ့လာတဲ့အခါကျတော့ဟာဟုတ်တယ်ဟာလို့ဝိဘက်ဟာမတိသေးပဲလို့အဲအဲ့ဝိဘက်ဟာအခုဘဝဖြစ်တာလို့နောက်ဘဝကျမှဖြစ်မှာမဟုတ်ဘူးလို့ဆိုတာမျိုးပေါ့ဗျာဒါအဲအဲ့လို့ဆိုတော့အခါကျတော့ပြုတ်သွားတော့ဒီအတိလာတဲ့အခါကျတော့ဝိဘက်ကဒီမှာနေဖြစ်လာပြီအဲ့လိုဖြစ်လာတဲ့အခါကျဒီဝိဘက်ကဝါသနာပဲဗျဝိဘက်တို့ဝါသနာတို့ကိလေသာတို့ဆိုတာဒီဝိဘက်ကဘာကိလေသာဆိုတော့အနုတ္တိယကိလေသာအဲနောက်ကြတော့ဗာတဏ္ဍာတို့ဥပါဒံတို့ဆိုတာထလာတာကြတော့ဒါပရိယုဌာဏကိလေသာပေါ့ဗျာနော်အဲ့ဒီ ਆ တွေထတဲ့အတွက်တစ်ခါကံတွေကိုထလုတာဆိုတဲ့အခါကျတော့နောက်ထလွန်ကျူးချက်ပြန်ဖြစ်တာပေါ့နော်အဲ့တော့ဒီကံလုရာနေပြီးတော့ဝိဘက်ဖြစ်ဝိဘက်ဖြစ်ရာနေပြီးတော့ကိလေသာထကိလေသာထရာနေပြီးတော့ကံထလုအဲ့ဒီကံလုတဲ့အတွက်ကလည်းဝိဘက်ဖြစ်အဲ့ဒီဝိဘက်ကနေကိလေသာထားကိလေသာကနေပြီးတော့ကံထလုဆိုတော့ကံရဲ့အဲကိလေဝိဘက်ရဲ့ကိလေသာရဲ့လဲနေဟောလားဟုတ်ပါဘူးဩဒါဟိုတန်တရားလဲတယ်ပြောတာဟုတ်လို့ဟောကျွတ်တော့တိသွားတာပေါ့ဗျာနော်အဲ့ဒါတန်တရားလဲတယ်လို့တိသွားတဲ့အခါကျတော့ဩဒါဟိုပဲဟောဖះဝိဘက်ပြောတာလို့ဟောဒီလိုတိလာတာပေါ့ဗျာနော်အဲ့ကြဒီဝိဘက်ကိုကျွတ်တော့ဖြတ်ပြရဒီဝိဘက်ကဇာဝင်တာပဲဗျာ။ညာတို့ကြားဘူးမှာပါပဋိစ္စသမုပ္ပါဒ်ဒီလေ့လာဖို့ပဲလို့ထင်ပါတယ်နော်။လေ့လာဖို့တဲ့ဆိုရင်ဝိညာဉ်ဉာဏ်ယုတ်တလာရဲ့ငါဖတ်တာဝေဒနာဆိုတာဒီရှိတယ်ဗျာနော်။အဝိဇ္ဇာတင်အဝိဇ္ဇာကတော့ကိလေသာ။သင်္ခါရကတော့ကံ။အဲ့ဒီသင်္ခါရကြောင့်မို့လို့ဝိညာဉ်ဉာဏ်ယုတ်တလာရဲ့ငါဖတ်တာဝေဒနာ။သင်္ခါရကဘယ်လိုဝိညာဉ်ကိုဖြစ်စေလဲဆိုတာဒါခင်ဗျားတို့သုတ်ကိုင်းပြီးမတုံ့တာဖွေရင်လည်းတုံ့တာမိမှာမဟုတ်ဘူးပေါ့ဗျာ။ခင်ဗျားတို့ဒီလိုတစ်ခုကိုလှုပ်ပကောက်တာလှုပ်လှုပ်ကောက်တာလှုပ်လှုပ်တွေးလိုက်လို့ရှင်ခင်ဗျားတို့လှုပ်တဲ့ဟာပြန်ပေါ်တယ်ပေါ့ဗျာเนาะဥပမာတို့ရွှေတကုံဖျားကြီးခင်ဗျားတို့ခူးတယ်ဟောခူးတာဖြစ်တဲ့တည်းခင်ဗျားတို့ခေါင်းထဲမှာရွှေတကုံဖျားကြီးရှိတယ်ဗျာเนาะခုကနေပြန်ပြီးတော့ရွှေတကုံဖျားကြီးကိုပြန်တွေးကြည့်လိုက်ရင်ခုလည်းရွှေတကုံဖျားကြီးမြင်တာပဲမဟုတ်လားဗျာเนาะအဲအဲ့လို့ဆိုတော့ဒါဝိညာဉ်ဟုတ်နော်အဲ့ဒီဝိညာဉ်ကနေပါလို့တာဆိုဝိဘက်ကြောင့်ကံကြောင့်ဖြစ်တဲ့ဝိညာဉ်အဲ့ဝိညာဉ်နေပြီးတော့ကျွတ်တော့အဲ့နာယုတ်ဖြစ်တာပေါ့နော်အဲ့နာယုတ်ဆိုတာဘာလို့သိဘူးဖြစ်တယ်ဗျာတကယ်တော့နာဆိုတာတခြားယုတ်ဆိုတာတခြားပေါ့သိတာပေါ့တယ်တော့ပြောပါပါနာယုတ်ဆိုတာနာကိုဖြစ်စေတဲ့ယုတ်တယ်လို့ပြောပါမှာပေါ့နော်အဲ့ဒါဘာလဲဆိုတော့ကျွတ်လက်ကဖြစ်စေတာလားဒီဘက်ကဖြစ်စေတာလားပေါင်းကဖြစ်စေတာလားခြောက်ကဖြစ်စေတာလားသူမှမသိဘူးဘယ်နေရာမှာဖြစ်စေမှကိုမသိဘူးဗျာနော်စိတ်ကဖြစ်စေတာလို့လားကြာစိတ်ကဘယ်နှနေမှလည်းမသိဘူးဗျာစိတ်ကနှလုံးထဲမှာနေတယ်လို့ပြောတယ်လို့လည်းပြောတာပေါ့ဗျာအဲ့တော့နှလုံးကြီးကိုဖြတ်ပြီးတော့တခါထုတ်ပြပြီးတော့နောက်တော့နှလုံးအစ်စ်နဲ့လဲလိုက်တဲ့လုပ်ငန်းကိုကျွတ်တို့ငယ်တော့အာဖရိကတိုက်မှာလှုပ်တာပေါ့ဗျာလှုပ်တဲ့အခါကျဟာနှလုံးထဲမှာတော့ဒုစိတ်ကနေကြမရှိတော့ဘူးဟာလို့အရင်တော့ကျွတ်တို့ကနှလုံးအိမ်ကကျွတ်တို့ရဲ့စိတ်ရဲ့နားခွေရာအိမ်ပဲစိတ်ကူးခြင်းချင်ချင်ကူပြီးသားလို့ပြီးသွားပြီဆိုရင်စိတ်ကနှလုံးထဲမှာပြောင်းဝင်သွားအဲ့လိုနေရလို့ပြောတာအဲ့ဒီနှလုံးသားရဲ့တွေးတစ်လက်ဖက်လောက်တည်းအလဲကောင်းမှာပုံရစီလောက်ရှိတဲ့နေရာလေးတနေရာရှိခဲ့တယ်။အဲ့ဒီနေရာလေးမှာစိတ်ကဝင်းဝင်ပြီးတော့နားနေတာတဲ့။အဲအခုကျတော့နှလုံးထဲမှာအဲ့ဒါလည်းမရှိပါဘူးဗျာ။ပုံရစီလောက်လည်းမရှိဘူး။ဘာမှမရှိဘူး။အဲ့ဒီနှလုံးသားကြီးခုထုတ်ပလိုက်လဲဘာမှမဖြစ်ဘူး။ဟုတ်နော်။
နောက်တဲ့နှလုံးသားအစ်စ်နဲ့တော့မဟုတ်လည်းဆက်နှလုံးသားနဲ့လုံနေလို့ရှင်ကိုပဲသူကတော့အသက်ရှင်နေမှာပဲပေါ့နော်အဲ့တော့ကျုပ်တို့ကဘယ်မှာဟိုတဲ့ဒီနာယုကဖြစ်တာလဲဆိုမသိဘူးတကယ်တော့အခုခေတ်စကားနဲ့ကျုပ်တို့ကနေပြီးတော့ပြောတတ်လာတာကတော့ပြောတတ်တာလည်းသိမကြသေးပါဘူးအဲပြောတတ်လာတာဘာလို့ဆိုတော့ဩတို့ဆော့ဝဲဝင်တာပဲဟာလို့လမောင်းတို့ဆော့ဝဲဝင်တာလည်းမဟုတ်ဘူးလို့မျက်နာမှာတို့ဆော့ဝဲဝင်တာလည်းမဟုတ်ဘူးလို့တို့ရဲ့အရေးပြားဝင်တာလည်းမဟုတ်ဘိုက်သေးဝင်တာလည်းမဟုတ်အသေးဝင်တာလည်းမဟုတ်နှလုံးဝင်တာလည်းမဟုတ်လို့အုံနောက်ဆိုတာဘာလို့ရတဲ့ဟာတော့မသိဘူးလို့တို့ငယ်တော့ကတို့မေလို့မေကြီးအမေအုံနောက်တာဘယ်လိုဟာတော့ဆိုအာအုံနောက်ကနှက်ချီလို့မျက်ချီလို့ဖြစ်တာပေါ့တဲ့ဘယ်လိုပြောတာဗျာနော်တကယ်ကြတော့ဘာလို့တာမန်းလို့ဘယ်သူမှမသိဘူးရှေးခါကဘယ်သူမှသိခဲ့တဲ့ပုံမရှိဘူးကျွတ်တို့ဖျားတော့အုံနောက်ဆိုတာကတော့မတ်တလုံကအုံနောက်လို့ဒါပဲပြောတာဒီမတ်တလုံကဘယ်လို့လို့တာလို့ဆိုတာကိုသူမပြောတတ်ပါဘူးဗျာနော်သူကလည်းအဲ့ဒါကိုလေ့လာတာမဟုတ်တာဆိုတော့မပြောတတ်ဘူးပေါ့ကျုပ်တို့နှလုံးလည်းပဲဘာလို့လှုပ်တာအသေးရလည်းဘာလို့လှုပ်တာလို့ဆိုတာတကူမှသူမပြောပါဘူး။သူကတော့ပြောဝင်ဆိုတော့အကျင့်တိတ်ခါပဲပြောတာဖြစ်တဲ့အတွက်ဆရာဝန်လေးဆိုရင်တော့ပြောမှာပေါ့။ရှေးခါဆရာဝန်လေးဆိုတာလည်းအဲ့လိုမျိုးလည်းရှိသေးတာမှမဟုတ်တာဆိုတော့လည်းပဲ။အုံနောက်ကတော့အခုနေ့ကလေးတရား200 300လောက်ကြာတဲ့အခါကျမှအုံနောက်နည်းနည်းတိလာလို့ပြောချင်တယ်။နောက်ဆုံးပြီကျုပ်တို့ရဲ့အသက်30လောက်အထိတောင်းမှနေတဲ့အုံနောက်ကတဲ့အသက်စိတ်မတိုင်ခင်ကပဲအလုံးလှုပ်တာ။အဲ့ဒါစိတ်ကကြော်ရင်ငရေဦးတော့အလုံးမလုံးတော့ဘူးနဲ့ဟောကျွတ်တို့ငဖတ်ရဘူးလေဗျာ။ဟုတ်ဖတ်ရဘူးတော့ဩလို့လို့ဆိုငရေကဦးတော့ကတို့ပိုးနေတာပေါ့လို့ဆို။နောက်ကြီးလာတဲ့ခါတစ်ခါဖတ်ရတဲ့ခါကျမဟုတ်ဘူးတဲ့။ငရေဦးတော့ကတဲ့ရှေ့အနာကတွေးဖို့ရအပိုက်ဆိုင်ရာလေးကိုလှုပ်တာတဲ့။ဟောဒီလိုပြောပြန်ပြောဗျာ။ဟောဒါဦးတော့လေ့လာတာရှေးခါကမပြည့်စုံခဲ့လို့နောက်ကြမှာတပြေးတပြေးပိုးပိုးပြီးတို့တိလာတာလို့တို့တိလာလို့ပေါ့ဗျာဒါ။အဲ့လိုအဲ့လိုဖြစ်တာဗျာ။အဲ့လိုဖြစ်တဲ့အတွက်ဩအုံနောက်ကိုကျွတ်ကတိလာရပြီအခုတော့တတော်ကိုလူတွေကလည်းပြောနိုင်လာပြီလေအုံနောက်နဲ့ဆက်လင်းလို့အလုံးလုံးပုံပေါ့ဗျာပြောနိုင်လာတဲ့အခါကျဩတို့ဖုံးနေတဲ့မှာဒီလက်သေးခွန်လောက်ပဲရှိတဲ့ဆိတ်ကကလေးတွေမှာတို့အယုတ်သွင်းညင်လဲအယုတ်ဝင်တာပဲလို့တို့အတန်သွင်းညင်လဲအတန်ဝင်တာပဲလို့ဟုတ်နော်ဩဒီတို့ရဲ့သွင်းတဲ့အတန်တို့အယုတ်တို့ဆိုရရဥပမာဆော်ဝဲဖြစ်နေဝင်နေတာလို့တို့နောက်ကလည်းပဲဘာမှကတို့မသိတာလို့တကယ်တမ်းရတော့တို့ရဲ့အင်မတန်လုံခြုံတဲ့နေရာမှာသူနေနေပြီးကြလားအဲ့ဒါအတွင်းတာလို့ဒီအုံနောက်ကဒီကိုယ်လုံးကိုကြီးစိုးနေတာလို့ကြီးစိုးနေတဲ့ကကြတို့လက်လှုပ်ခြင်းနဲ့ကျွန်တော်လှုပ်ခြင်းနဲ့တို့လှုပ်လို့ရတာဟာအုံနောက်နဲ့လှုပ်ရတာလို့တို့မျက်စိကမြင်နေတယ်ဆိုလဲအုံနောက်နဲ့အကုန်လုံးကတော့အုံနောက်နဲ့ကတော့နတ်ကြောဖြစ်နေဆက်ထားခံရတာကြီးတယ်ပဲလို့အကုန်လုံးကတကူလုံးကိုအုံနောက်ကပဲကြီးစိုးနေတာလို့အဲ့လိုဆိုတော့အဲ့ဒီအုံနောက်ကလည်းဘယ်ဟာရတော့ပဲအမေမွေးတဲ့ကသူ့ဝါသာသူ့အုံနောက်ကတော့ဟာဝဲဖြစ်တော့ပဲပါလာမှာပေါ့နော်အဲမျက်စိနဲ့ကြည့်ပြီးဆိုရင်အဲနားနဲ့နားထောင်ရင်ကိုယ်ကလက်ကနေလှုပ်ပြီးပြောဆိုပြီးစေဒါတွေကိုအုံနောက်ထဲကအကုန်လုံးတွင်းတာဟုတ်ဗျာအဲတွင်းတဲ့အခါကျတော့ဩတို့အုံနောက်ထဲကအတော်ကြီးကဒါအတွင်းခံနေတာဟုတ်ပေါ့နော်အဲအဲ့လိုမျိုးလို့ဆော်ဝဲဖြစ်နေတာလို့ဟောကျွတ်တော့မြင်ရတာပေါ့ဗျာနော်ပြန်လာတဲ့ခါကျတော့ပါဟာတို့ခုနနာယုတ်ဆိုတာဟာဝိညာဉ်ကြောင့်ဖြစ်တဲ့နာယုတ်လို့ဆိုတာဟာဟောနာယုတ်ကဝိညာဉ်ဘသူကြောင့်ဖြစ်တာလဲသင်္ခါရဖြစ်တဲ့ကံကြောင့်ဖြစ်တာကံကြောင့်ဖြစ်တဲ့ဝိညာဉ်ဝိညာဉ်နေပြီးတခါသူချုပ်တော့မယ်ဆိုဘာဖြစ်လဲနာယုတ်ကိုဖြစ်စေတာအုံနောက်ကိုဖြစ်စေတာပေါ့နော်အဲအုံနောက်ဖြစ်စေတဲ့ခါကျတော့အုံနောက်ကနေပြီးတော့မျက်စိတွေနားတွေလည်းထိန်းထားတာဆိုတော့ငကိုမျက်စိလိုမျိုးလိုမတိတဲ့ဟာမဟုတ်တော့ဘူးငကိုနားလိုနားမထောင်တတ်တဲ့ဟာလည်းမဟုတ်တော့ဘူးငကိုကိုလိုမတွေ့တာလည်းမဟုတ်ဘူးပေါ့နော်အဲအဲ့ဒီအုံနောက်ကနေပြီးတော့အစ်စ်တွေ့တာလာပြီးနားထောင်တာလာပြီးမြင်တာလာပြီးဩဒါတာလာရတနာတွေဟုတ်လို့အဲ့ဒီတာလာရတနာတွေကနေပြီးတော့ကျွတ်တို့ကပြင်ဘက်ကအရှင်းနေအတန်နေအနနေကကျွတ်တို့လာပြီးရိုက်ခတ်ပြီးဆိုရင်အဲရိုက်ခတ်လိုက်တဲ့အတွက်သူတို့နှစ်ခုပေါင်းလိုက်တဲ့အတွက်ဖတ်တာလို့ပြောပြီးတကလားအဲ့ဒီဖတ်တာနေပြီးကျွတ်တို့ခံစားချက်ကလည်းထွက်ရတော့ဟုတ်ဖတ်တာပြင်ဖတ်တာတွေမနေဘူးခံစားချက်ကထွက်လာတာဆိုဟုတ်နော်အဲ့ကျွတ်တို့ခံစားချက်ထွက်တဲ့အခါကျဟာဒါကတော့တကြိုက်စရာကောင်းနေမနဲ့နှင်းသက်စရာကောင်းနေဒါကတော့မုန်းစရာကောင်းနေရွှေချစရာကောင်းနေလေဒီလိုဖြစ်ကြတော့တာမဟုတ်လားဗျာ။ဩအဲ့ဒါပါဆိုတဏှာဟုလို့တဏှာဆိုတာအကြိုက်တာနဲ့မကြိုက်တာကိုပြောတာပဲလို့နော်။အဲ့လိုဆိုတဲ့အခါကျတော့ဒီခုနဝိညာဉ်နာယုတ်တလာရတာဖာသဝေနာဝိဘက်တည်းဗျာနော်။အဲ့ဒီဝိဘက်၅ခုပဲဒါဟုပဲဇာတိပြောတာအဲ့မှာဘောဘီချာဇာတိကြတော့ဇာတိဆိုတာဘာလို့ဆို
သတိစာဝိညာဉ်ရောတတ်လိုက်ရင်ဒါဖတ်တာဝိညာဉ်ပဲလို့ပြောရတာဝိညာဉ်ရောတတ်လိုက်ရင်ဒါဖတ်တာဝိညာဉ်လို့ဒီတော့ကတော့ပြောပြီနောက်တစ်ခါတပတ်လဲတဲ့ကြဘဝပိစရာဇာတိလို့ဘဝဆိုတာတော့တင်္ခါရပဲလို့ဆိုတဲ့ကြဘဝပိစရာဇာတိဟောနောက်တစ်ခါကျတော့ဇာတိလို့ပြောတော့တာမဟုတ်လားဗျာနော်နားလဲပါတယ်နော်ကြုံပြောတာတွေဟာထပ်ပြန်မယ်နော်ပြောသားလို့မလို့နော်နားလေနော်တမဆက်ကြပါလေနားပါပြီဆိုတော့ဟုတ်ကဲ့ပဋိစ္စသမုပ္ပါဒ်ဒီလည်းတိထားမှာပါနော်အဲလိုတိထားဖြစ်တဲ့အတွက်နားလည်မှာပါအဲ့တော့ပြောမယ်ဆိုရင်အဲ့လိုနဲ့ကျွတ်တို့ဒီကျွတ်တို့ဒီမှာကျွတ်တို့လှုပ်လိုက်တဲ့ဟာတစ်ခုကကျွတ်တို့ထဲမှာဆော်ဝဲဝင်တာဟုတ်ပါတော့ကျွတ်တို့ပြောလိုက်တာတစ်ခုကလည်းကျွတ်တို့ဒီမှာဆော်ဝဲဝင်မကောင်းတာပြောလည်းမကောင်းတဲ့ဆော်ဝဲဝင်တာကောင်းတာပြောလည်းကောင်းတဲ့ဆော်ဝဲဝင်တာပဲပေါ့ဗျာနော်ဝင်ပြီဆိုရင်ကောင်းတာပြောလို့ရှိရင်ကောင်းတာလည်းနောက်ထပ်ပြောတတ်တယ်မကောင်းတာပြောရင်လည်းမကောင်းတာလည်းနောက်ထပ်ပြောတတ်တယ်ဟုတ်တော့ဆော်ဝဲကဒီပြန်ထုတ်ထုတ်ပြီးပြောတာအိုးဗျာနော်အဲလမ်းသွားတာကိုခင်ဗျားတို့ငငယ်ကမသွားတတ်ပါဘူးဒါမတတ်တော့မရတတ်ဘူးပါနော်အဲလမ်းသွားတတ်တာကနေပြီးတော့ဟောအခုကျတော့ခင်ဗျားတို့လမ်းသွားတာတိတော့မသိဘူးသွားတယ်ဆိုတာဘယ်လိုလဲဒါကျွန်တော်ကနှုတ်လိုက်ဦးမယ်ရှေ့လမ်းလိုက်ဦးမယ်ချလိုက်ဦးမယ်မသိပါဘူးဗျာနော်အဲ့ဒါမသိတာပါလို့ဆိုဝိဘက်ဖြစ်နေလို့ဝိဘက်ကကြတော့မသိတော့ဘူးအော်တိုဖြစ်သွားပြီပေါ့အခုကားမောင်းနေဆိုတာလည်းအဲ့ဒီတိုင်းပဲနော်အဲ့အစတော့ကာမပေါင်းတတ်ပါဘူးเนาะအဲမောင်းတတ်သားပြီဆိုတော့ကာမပေါင်းရတာခင်ဗျားတော့မပင်ပန်းတော့ဟောအဲ့လိုဖြစ်သွားတာဘာလို့လဲဆိုတော့တတ်ပြီဟောဗျာလူဟာတတ်သွားရင်ဘာမှမပင်ပန်းတော့လို့ရတာเนาะမတတ်သေးဘဲနဲ့လို့ရရင်တော့တကယ်ကိုပင်ပန်းတာပေါ့เนาะအဲတကယ်ကိုပင်ပန်းတဲ့လုပ်ငန်းဆိုလို့ရတာလည်းပြင်းနေဗျာတော့တတ်ပြီးသားလုပ်ငန်းဆိုရင်တော့လို့ရတာလည်းမပြင်းဘူးဗျာဟုတ်တော့เนาะဒါအဲ့ဩလူတွေဟာတတ်ဖို့လိုတာဟောဘာလို့တတ်တယ်ဆိုတာဝိဘက်ပဲလို့ဘာလုတ်တတ်တယ်ညာလုတ်တတ်တယ်ဘယ်လိုစားတတ်တယ်ဘယ်လိုအိတ်တတ်တယ်ဘယ်လိုနေတတ်တယ်တက်ကပါရာရင်းတယ်အိတ်တတ်ကဘာလဲလို့ဆိုရင်တက်တာလူဆွဲသွားတာကိုတက်သွန်းနေဆိုစကားရှိရမှာနော်တက်သွန်းနေဆိုတာတက်ပြီးဆွဲသွားတာကိုပြောတာပဲဒါအဲ့တော့လူမှာအုံတော့မှာဆွဲသွားတာကိုတက်သွန်းတယ်ပြောတာပဲလို့တက်တယ်ပြောတာပဲလို့ဟောတက်တယ်တက်တယ်ဆိုတာအုံတော့ထဲဝင်သွားတာကိုပြောတာလို့ဟောတော့တဲ့ဇော်ဝဲဝင်သွားတာပေါ့ဗျာဒါအဲလိုမျိုးလိုဖြစ်တဲ့အတွက်အာဝိဘက်ဆိုတာတကယ်ဒီမှာဖြစ်တာပဲလို့အဲလိုသိတဲ့အခါကျတော့ဒီဝိဘက်ကနေပြီးတော့ကံဝါလို့ဖြစ်စီအောင်ဆိုဒီဝိဘက်ဖြစ်လိုက်တဲ့ဟာရဝေနာမဏိကုန်းချုပ်ပြီးဝေနာဖြစ်တဲ့အခါကျတော့ဝေနာကြိုက်သွားပြီဆိုတာရှိမှာမဟုတ်လားตายရပြီဆိုตายရင်ကြိုက်သွားမှာပဲဝေနာကြီးကတရော့ကိုဆိုးတယ်ဆိုရင်လည်းအဲ့ဒီဝေနာကိုဆက်ဆုပ်မှာပဲပေါ့နော်ဆက်ဆုပ်ရင်ဒီဝေနာတော့အဖြတ်ကိုဖြတ်မယ်ကွာနေလားတော့မှမဟုတ်လားဗျာဝိညာဉ်ကောင်းတဲ့ဆိုရင်ဒါတော့ထပ်ကိုလုတ်ကိုလုတ်မယ်ကွာနဲ့လာတော့တာမဟုတ်လားဗျာဖြတ်တဲ့လုပ်ငန်းကလည်းကံပဲအဲကောင်းလုတ်ကိုလုတ်မယ်ဆိုတာလည်းကံပဲမဟုတ်လားဖြတ်တာကတော့အကုသိုလ်ကံတော့ဟာလို့ဖြစ်မှာပေါ့နော်ကောင်းအောင်လုတ်တာကြတော့တော့ကုသိုလ်ကံนี่ဖြစ်မှာပေါ့နော်ကဲကံစီပြန်ရောက်တာပဲဗျာနော်အဲဒီအလုတ်ကဝိဘက်ကနေပြီးတော့ကံစီပြန်ရောက်တာဒီဝိဘက်ကလည်းကံစီကနေပြီးတော့ဝိဘက်ဖြစ်လာတာပဲမဟုတ်လားဒါကြီးလဲတာမဟုတ်လားဖြစ်မှာပါတန်တရားလဲတယ်ဆိုတာဟိန္ဒူအတန်ကြီးလည်းအရောဒီဘွားကနေဟိုဘွားလည်းဟိုဘွားကနေဒီဘွားလည်းတခါဟိုဘက်ဘွားကနေတခါနေတဲ့ခါကျဟိုနောက်ဘွားကိုလည်းဟိန္ဒူအဲ့လိုလေကျွတ်တော့ဘုရားကြတော့မဟုတ်တော့ပဲနဲ့ကျွတ်တော့ကိုယ်ထဲမှာတဲ့လေတော့တာနော်ကျွတ်တော့ကိုယ်ထဲမှာလေလို့မလို့ကျွတ်တော့လှုပ်တတ်တာပေါ့နော်အလုပ်ကိုအဲအဲ့လိုဖြစ်တဲ့အတွက်တန်တရားကိုကျွတ်တော့ကိုယ်ထဲမှာလေတယ်လို့မသိဘူးဗျာဘယ်ဘုန်းကြီးမှကိုမသိဘူးဗျာလို့ကျွတ်ပြောနေတယ်ဗျာနော်အရှုံးချတာလည်းမဟုတ်ပါဘူးဗျာနော်မတိလို့ဝင်လို့တကယ်မတိတဲ့အကြောင်းကိုပြီးပြင်းသွားအောင်ပြောတဲ့သဘောပါတိကြဘူးဗျာနော်အဲ့တော့အဲ့ဒီတန်တရာကြီးလဲနေတာကိုမတိတော့အဲ့ဒါကိုအဝိဒါလို့ဒီလိုပြောရမှာပေါ့နော်နိဗ္ဗိဒါပေါ့ဗျာနော်အဲအနိဗ္ဗိဒါအနိဗ္ဗိဒံဆိုတာပေါ့နော်အနိဗ္ဗိဒံဆိုတာဒီတန်တရာလဲနေတာမတိတာကိုပြောတာဗျာနော်ကျွတ်တို့ကိုယ်ထဲမှာလဲနေတာကိုမတိတာအဲ့လိုမသိနေပါတော့ဘယ်ဒီတန်တရားကိုတခါလဲဘယ်လိုဖြတ်ပြချင်တာဖြစ်ပါမတော့ဘောเนาะတန်တရားဖြတ်တဲ့ပစ္စည်းလည်းဖယ်ရှားပါမတော့ဘောเนาะအဲ့ဒါပဲဗျာเนาะအဲ့လိုဆိုတော့ကျွတ်တို့အဲ့ဒါကိုလဲနေတာတည်းဆိုတော့ခုနအရိယမက်ကိုပြောပြီးသွားတာဗျာအရိယမက်မှာတော့သီလရယ်တမာတိရယ်ပညာရယ်လို့ပြောတယ်ဘောเนาะသီလကဘာလို့ဆိုရင်တော့အဲ့ဒီခုနကပြောခဲ့တဲ့အပြောအပြုအနေပေါ့ဗျာပါရွင်းတဲ့အပြောအပြုအနေပေါ့เนาะအဲအဲ့ဒါတွေကိုဒါမလုတ်ဖဲနဲ့စောင်းလျှောက်တာအတီလာပဲပေါ့နော်မှန်ပါကဲဘလုတ်ဖဲနဲ့စောင်းလျှောက်တယ်ဆိုတော့ဟုတ်ပြီဘေးရှူရတဲ့သူကဘေးမရှူဘဲနဲ့နေလိုက်သူတော့လူးနေရမှာပဲအရက်တောက်တဲ့လေသူကအရက်ကြိုက်တဲ့သူကလည်းအရက်မရှူဘဲနဲ့မတောက်ဖဲနဲ့နေရရင်လူးနေမှာပဲမှန်ပါအဲ့လိုပဲဒီအဖိုးအပတ်နဲ့ပေါင်းရောင်းပြီးတော့အဲ
လေရှိတဲ့သူကမရရှိတဲ့သူကလေပြောက်သွားပြီမရပြောက်သွားပြီတည်သွားတယ်လို့ပါတော့ဆိုတာဖြစ်ပြီဆိုရင်လည်းလူးနေရမှာပဲမဟုတ်လားဘာဖြစ်လို့လူးတာလဲဆိုရင်သူကကိလေသာတွေကထနေတာဘယ်လိုထတော့ဆိုရင်တော့အာမရှိတာကြီးကတော့ခက်လာပါလားဆိုတဲ့အမျိုးပေါ့နော်အဲအဲ့လိုမျိုးလို့ထနေတယ်ဒါထတဲ့စိတ်ဓာတ်ပဲနော်အဲ့ထတဲ့စိတ်ဓာတ်ကိုဝါယာမလို့သူပြောမှာပေါ့နော်အဲ့ဒီဝါယာမစိတ်ဓာတ်ထတာပဲအဲဘာလို့ထတာဆိုရင်လှုပ်ချင်လို့ထတာလှုပ်ချင်လို့ထပြီမှလို့လည်းပဲလှုပ်ရှားမှမရှိတာဆိုတော့လည်းပဲသူထတဲ့ဟာကိုကိုကလှုပ်ရှားကိုဖျက်ထားပြီမဟုတ်လားကံကိုဖျက်ထားပြီလေဝါရဝါစာရကမန္တရအာဇီဝရလို့ဆိုတာနားလည်ပါတယ်နော်ဟုတ်အဲ့ဒါကိုကိုကနေပြီးတော့စောက်လျှောက်ထားပြီလို့ဆိုရယ်စောက်လျှောက်ပြီမလို့ကိုကသာစောက်လျှောက်တာစိတ်ကတော့ထနေတော့ပဲဥမာဆေးလေးတောက်တဲ့လူတယောက်တမီးရဲ့ဖေဆိုဆေးလေးကတိတ်ကြိုက်တာဗျာနော်ဆေးလေးတောက်တဲ့ကြုံကြောင်းလာရင်ဆေးလေးကတောက်လို့မရဘူးလေအဲ့ဒါဆိုတော့တွန်းနေတို့လည်းဖိတ်ဆိုင်သွားဟာဆိုတော့ခေါ်ခေါ်သွားလည်းဖိတ်ဆိုင်ရောက်တဲ့ခါကျမှစီကရက်ကိုတခါတည်းပြေးလာရှူပြီးတောက်တော့တာပေါ့နော်အကြောင်းပြန်လာရင်တော့စီကရက်မပါတော့ဘူးပေါ့ဗျာတော့အဲအဲ့လိုမျိုးလို့မှန်းတော့အဲဆေးလေးဖြတ်တဲ့လူကဆေးလေးကမတောက်ဝဲနေဦးတယ်မပြတ်ဘူးအဲမတောက်ဝဲနေတဲ့ဟာကိုတောက်ချင်တဲ့စိတ်ထတဲ့ဟာကိုရှင်းရမှာတောက်ချင်တဲ့စိတ်ထတာကိုရှင်းရမယ်ဆိုရင်တော့တောက်ချင်တဲ့စိတ်ကဘာကြောင့်ဖြစ်တာတုံးလို့ပြန်ရှာရမှာမဟုတ်လားကျွတ်တော့ဒီလုံမိတာကတောက်မိတာကတောက်ချင်တဲ့စိတ်ထတာကြောင့်တောက်ချင်တဲ့စိတ်ထတာကနေပြီးတော့တောက်တာကိုဖြစ်စေတာဟုတ်တယ်နော်ဝါစာကမန္တအာဇီဝဆိုတာတွေကအလုပ်တွေပေါ်လာဝါစာဆိုတာစကားပြောရတယ်ကမန္တဆိုတာလုံးလောက်ရတယ်အာဇီဝဆိုတာမျက်နှာအနေထားကိုလက်ဟန်ပန်ချိုးရတယ်ဟုတ်တယ်လားနော်ဒါတွေကအလုပ်တွေကိုယ်ကာယအလုပ်တွေဒီကိုယ်ကာယအလုပ်တွေဘာဖြစ်လို့ဖြစ်တာလဲဆိုတာထလို့ဖြစ်တယ်စိတ်ထလို့ဖြစ်တာစိတ်မထရင်မဖြစ်ဘူးသူများကဓာတ်နဲ့သွားခုတ်တယ်လို့ဆိုလို့ဘယ်ခုတ်ရမှာလဲစိတ်မထရင်တော့စိတ်ထလို့ခုတ်ရတာเออสิทธิ์ท่าล่ะก็วายามะหลอดูบอกมาบ่เนาะก้าวไปดูติสิทธิ์ก็บาลุท่าอ่ะตะคําไม่ยอมมาบ่เนาะสิทธิ์ก็บาลุท่าอ่ะคือว่าดิไม่ก้าวหมู่ฤาโหลุผู้อย่างด้วยหลูไม่ติดออกพุ่งท่าใช่มั้ยอพุ่งใช่มั้ยหอบ่เนาะเออไอ้อพุ่งอ่ะพุ่งท่าลงหมดโหลสิทธิ์ก็ท่าดิพุ่งขึ้นมาเว้ยคือว่าดิพุ่งขึ้นน่ะจ้ะแล้วบาลุคือขะเหมียวซ้อๆไม่มีเด้โหดิแมดิเออตริปทานเลยเปียครับครับตริปทานก็ดีสึกจั่วเลยขอล่ะโหยาครับสึกจั่วเลยสอบาลุดาตริเตยยะนี่ดาสึกจั่วล่ะหอบ่เนาะลุ่ยฉินสึกดิตาผิดนี่ดาสึกถ่าล่ะสึกจั่วเลยสอตริเตยยะผิดบาตริยะก็อม้าโหลุ่ยฉินลุ่ยเดลุ่ยคู่แก่ได้อม้าโหลุ่ยฉินเนี่ยสึกตัดดิตริเตยยะผิดเนี่ยอ๋อไอ้ตริตยายาโหผ่องผู้ด้วยตริปทานบัวหลุพยาแค้นน่ะบ่เนาะกายานุวัฒนาตริปทานสร้าพยาโหลท้ายนี่เลยสุยินดาแลกายาเว้ยบ่ล่ะเออท้ายนี่งาท้ายนี่ดากะอภุ่นเนี่ยท้ายนี่ดาล่ะอภุ่นเนี่ยท้ายนี่ดาล่ะงาแต่ชู่นี่เลยงาแต่ชู่นี่ดาอภุ่นเนี่ยแต่ชู่อ่ะล่ะอภุ่นเนี่ยแต่ชู่อ่ะล่ะติดดาวไม่ติดกูหลุบอกจาตัวบ่ยาเนาะอภุ่นเนี่ยแต่ชู่เลยสร้าบาพุ่นน่ะအမားလုတဲ့ဟာကိုဖုံးနေအဖုံးနေတက်ချူတာဘယ်လိုထိုင်းနေလဲဆိုအမားလုတဲ့ဟာကိုအဖုံးနေထိုင်းနေတာဆိုရင်တော့ဒါအဖုံးနေထိုင်းနေတာပေါ့နော်အဲအဲ့ဒီအဖုံးကိုတော့ဘာလို့ပြောရမလို့လို့ဆိုရင်တော့ကမိသနာနိဝရဏဖြာဝါဒနိဝရဏနဲ့ကြားရအောင်လားဗျာနိဝရဏဆိုတာနတရားတော့ကြားပြီအေးဟုတ်ပြီနိဝရဏ6ပါးတော့ရှိတယ်ဗျာနော်အဲကာမအာယုန်နေကိုဖုံးထားတဲ့ကမိသနာနိဝရဏဟုတ်နော်နောက်ဒေါသတွေကိုဖုံးထားတဲ့အဲကံဇာဝရနိဝရဏပေါ့နော်နောက်ပြင်းတာတွေပြူတာတွေကိုဖုံးထားတဲ့ထိနာမိတ်တာနိဝရဏပေါ့နော်နောက်နောင်တရတဲ့အားတွေပါလေဖုံးထားတဲ့ဥဒ္ဒတာကိုဥ္စာနိဝရဏပေါ့နော်နောက်ကြတော့အတွေးခေါ်ပါတာတွေကိုဖုံးထားတဲ့ဝိသိကိစ္စနိဝရဏပေါ့နော်ဘာမှတိစရာရှိတာတွေကိုအကုန်လုံးဖုံးထားတဲ့အဝိဇ္ဇာနိဝရဏဆိုတော့နိဝရဏ6ပါးရှိတယ်ဗျာနော်တကယ်တော့သရုပ်ထံပွားတယ်သရုပ်ထံပွားတယ်ဆိုတော့အဲ့ဒီအဖုံးတွေကိုဖွင့်လာကမေသနာနိဝရဏနဲ့ဖြာပါဒနိဝရဏကိုပေါ့ဗျာအဓိကကတော့သူကတော်တော်ကိုလူကိုကြီးစိုးတဲ့ဟာဆိုတဲ့အခါကျတော့သူ့ကိုဖုံးတာ။အဲကမေသနာနိဝရဏနဲ့ဖြာပါဒနိဝရဏဒီငါခိုးတာဆိုးတာလိန်တာကောက်တာတတ်တာဖြတ်တာဒါတွေဟာကောင်းကူကောင်းတယ်။အဲ့လိုဖုံးထားတာဆိုတော့ဟောဒါကမေသနာနိဝရဏဖြစ်နေတယ်လို့ပြောကြသူပေါ့ဗျာနော်။အာဒီလိုသူမျိုးတော့ရှင်းကိုပြစ်လိုက်မှာအကြိုက်ပါပေါ့။အ
อ่าที่กองที่กองนี่อ่ะทูลละกว่าบ่มีดูแลนี่ได้มั้ยสุบมีเนี่ยเดี๋ยวเลยได้น่ะบ่ล่ะถ้าตื่นเนาะปยาวาระนิพพานน่ะเลยบอกจ๋าว่าตัวพวกนี่ทุทานะปยาล่ะโอ้เว้ยตัวก้องตะนั้นนี่ปิดคว่ไปดีกว่าล่ะลุเตะลุสุแล้วคาจ๋ารอตัวไม่เตียหูไม่เตียတော့ตัวปิดตาทุกข์นี่โหลไม่ผิดตัวแล้วเล่นแน่ชาไปดีกว่าล่ะลุตะนั้นเนี่ยเว้ยพี่ๆบ่เนาะเปลี่ยนได้มาเว้ยสุรอได้จ๋ารอล่ะใช่ได้ปยาวาระนิพพานพุ่งทาลุบ่เนาะดิโลลุมามันน่ะฮะဟုတ်လို့ဒီရမလားကသူတို့လုံးဝမန္နာဟလို့သိတဲ့ခါကျအဲ့ဒါဗျာဝရဏိဝရဏပေါ့နော်ကာမိသနာနိဝရဏလည်းသိပါပြီနော်ဩဒီလိုဒါတော့အစားကောင်းစားပါကိုဖြစ်မှာဘိုးကလည်းကောင်းကောင်းဝတ်မှကိုဖြစ်မှာအိမ်ထောင်လည်းပဲကို့အိမ်ထောင်ရှိအောင်ကတော့ပြုမှကိုဖြစ်မှာဩဒီလိုတွေမဟုတ်လားဒါနိဝရဏဘုံထားတယ်ပေါ့နော်အဲ့ဒါကိုခင်ဗျားတို့ဒီတတိပဌံတရားမှာဘုရားဟောတာရှိတယ်ဗျာပဋိပဌံမှာโอ้นิทานนิทานหมอบ่เลยอุฏฐิตะบ่เนาะอ๋อกายอนุปัตตนาตริปทานครับเวทนาอนุปัตตนาตริปทานครับสิทธาอนุปัตตนาตริปทานครับแล้วตะคธรรมอนุปัตตนาตริปทานไอ้ตริปทานก็เบลบ้วยามะเลยไอ้ตริปทานเนี่ยอุฏฐิตะนี้ปี้ตัวได้ครั้งจ้ะตริปทานบ้วบ่อุฏฐิตะนี้ก็ပြောอย่างเลยกายีกายอนุปัตติวิเรติอาตาบีตัมปะสาโนตติมาวินัยลกิภิกษาโธมนัตตังสุรောเนี่ยอ๋ออภุพ่นญาติอ่ะเนาะภิกษาเนี่ยโธมนัตตาโกด่างาท้ายนี่ล่ะภิกษาเนี่ยท้ายเนี่ยล่ะงาแต่ชุเนี่ยภิกษาเนี่ยแต่ชุเนี่ยล่ะใช่มั้ยงาสึกาပြောနေတာကภิกษาเนี่ยสึกาပြောနေတာล่ะงาอู้วุ่นနေတာတော့ภิกษาเนี่ยอู้วุ่นเนี่ยล่ะใช่ชื่อมาပဲမဟုတ်ล่ะอืมเออถ้าไม่รู้เลยเว้ยโธมนัตตาเนี่ยงาท้ายနေတာล่ะโธมนัตตะเนี่ยสึกาပြောနေတာလားโธมนัตตะเนี่ยငါဒီအဝတ်တွေကိုဝတ်နေတာလားပေါ့အားကိုကြောက်တော့အောင်လန့်တော့အောင်ဒီဝတ်ကြီးကိုဝတ်ကိုပြလိုက်မယ်ဆိုတာမျိုးလည်းရှိမှာမဟုတ်လားဗျာเนาะဟုတ်ပါဘူးဒါသိရင်ဒီအဝတ်တာโธมนัตตะเนี่ยဝတ်တာလို့ပြောမှာပေါ့เนาะအဲ့ဒီလိုโธมนัตตะเนี่ยဝတ်တာလည်းမဟုတ်โธมนัตตะเนี่ยနေထိုင်တာလည်းမဟုတ်အောင်နေတာဟုတ်ကဲ့အနုဝတ္တရာတိဥထံထားလို့ပြောမှာဗျာပြောမယ်ဆိုရင်ကိုယ်သက်ရှူတာကိုထွက်လေဝင်ထွက်လေဖြစ်နေတယ်ဝင်လေဖြစ်နေတယ်เนี่ยမှတ်ဖို့မဟုတ်ဘူးဟုတ်เนาะဒီထွက်လေဝင်လေလုံနေတာကငါကနေပြီးတော့သူများကိုတတ်ဖို့ရံအတွက်ပဲစိတ်ကူးပြီးတော့ဒီထွက်လေဝင်လေကဖြစ်နေတာလားသူများပြည်စီဒီခိုးဖို့ရံအတွက်ပဲဒီထွက်လေဝင်လေကအသက်ရှူနေတာလားပေါ့ငါအသက်ရှူတာအဲ့ဒါတွေနဲ့အသက်ရှူနေတာဆိုရင်တော့အဘိဓါဒေါမနတ္တနဲ့အသက်ရှူနေတာလို့သူပြောကြပါဆိုเนาะဒီအဘိဓါတဲ့ဒေါနတ္တနဲ့အသက်ရှူနေမှသိရင်အေးဒါကိုဖယ်ရမှာဟာလို့ဝိနည်းလောကေပြောတာဗျာဝိနည်းရှင်းလင်းရမယ်လို့သူပြောတာဗျာเนาะအေးအဲ့လိုမျိုးလို့ရှင်းလင်းတဲ့လုပ်ငန်းလုပ်တာဟာတတိယထံလုပ်တာဗျာအခုရိတ်တာတွေတထောင်ပကရှိတယ်เนาะဘာမှပြင်မှာတပါမှအဲ့ဒါမသိဘူးဗျာเนาะအဲ့ဒီတကယ်တော့ဗျာမေးပါဗျာဟိုအဘိဓါဒေါမနတ္တလောဘဒေါသလို့ပြောရင်ရောရမှာပါရတယ်လောဘဒေါသကိုနာမည်တစ်မျိုးနဲ့ခေါ်လိုက်တော့အဘိဓါဒေါမနတ္တလို့ပြောတာပေါ့ဗျာเนาะဒါပဲဗျာเนาะကဲဒီအဘိဓါဒေါမနတ္တလို့ဆိုတော့အဲသူကြောက်လို့ခင်ဗျားတို့လောဘနဲ့ထိုင်းညာလည်းဖြစ်ဖြစ်ပဲဒေါသနဲ့ထိုင်းညာလည်းဖြစ်ဖြစ်ပဲဟုတ်တယ်လားเนาะအဲအဲ့လိုမျိုးလို့အဲလောဘတို့ဒေါသတို့မပါပဲနဲ့တကယ်ကိုအတိစရာတစ်ခုအတိကျင်တာနဲ့ထိုင်းနေတာဆိုရင်တော့ဒါဘိဇာတော်နဲ့ကဲနဲ့ထိုင်းနေနေဖြစ်နေတာကိုဒါအတိရမှာပေါ့နော်တတိပဌာန်းအနေနဲ့ဆိုရင်တော့နော်ဟဲ့အဲ့လိုပဲတကယ်လို့မှဒါရမှငါထိုင်းနေမှရမှာအဲထိုင်းမနေလို့ချင်းဒါရမှာမဟုတ်ဘူးလို့ဆိုလို့ရှိရင်တော့ဒါအဲ့လိုထိုင်းနေတာမျိုးဆိုရင်တော့ဘိဇာနဲ့ထိုင်းနေတာလို့သူပြောကြပါဆိုတော့ကဲအဲ့လိုမျိုးလို့မဟုတ်အောင်ကိုထိုင်းနေတာလည်းပဲဒါဒါကင်းအောင်ဒီဖုံးခွာမှာပေါ့နော်ဘိဇာနဲ့ဒေါနတာအဖုံးကိုဗျာနော်ဘိဇာရဲ့ဒေါနတာရဲ့ထိနာမေတာရဲ့ဥဒ္ဒတကုသရဲ့ဝိသိကိစ္စာရဲ့အဝိဇ္ဇာရဲ့ပေါ့ဗျာဒီ6ပါးထဲကတပါးပါးနဲ့ထိုင်းနေတယ်တို့ထနေတယ်တို့သွားနေတယ်တို့ရှောက်နေတယ်တို့ဆိုရတယ်ဒါတွေကအဖုံးနေနေရှောက်နေတာလို့ပြောကြဆိုနော်အဲအဲ့ဒီအဖုံးနေကိုခွာပြီးတကလားလမ်းလျှောက်ပါဖုံးနေကိုခွာပြီးတကလားဝိုးဝါဖုံးနေကိုခွာပြီးတကလားဒါဟောလည်းဖြစ်ပါပေါ့နော်ဖုံးနေရဆိုရင်ဖယ်ရှားလိုက်ပါပေါ့နော်ရှင်းတဲ့လုံကောင်းကိုလှုပ်လိုက်ပါလေ။အဲ့ဒါတတိပဋ္ဌာန်ပဲဗျာ။အဲအဲ့လိုမျိုးလို့တတိပဋ္ဌာန်လှုပ်မှသူကလည်းရှင်းမှာမဟုတ်လားဗျာ။ဟုတ်အဲ့အဲ့ဒီအဖုံးပွင့်သွားပြီလို့ထင်သူဇံဝင်သွားပြီ။
ဟောအဲ့ကြတဲ့ခါလေဘာလည်းဖြစ်တော့မှာပဲဒါအဲသမာဓိဝင်တော့မှာပေါ့ဗျာအဲဇံဝင်သွားပြီဆိုရင်ဟုတ်တယ်ဒီဟာကြီးอ่ะအဲဒီလုပ်ငန်းကြီးอ่ะမကောင်းပါလားဒီလုပ်ငန်းကကောင်းတာပါလားအဲမကောင်းတဲ့ဟာဆိုလို့ရှိရင်မကောင်းတဲ့ဟာကိုအထက်ထက်ဝင်စားတဲ့ခါကြတော့ဝိတ္တဝိသရာပိတိဒုက္ခဧကဂရာဆိုတဲ့ဟာတွေ ਨੇ ဇံဝင်ဇံဝင်နေဆိုတာဘုဘောပြန်တာကိုဇံဝင်နေလို့ညွတ်တော်ဘုရားပါတာတွေလည်းအတိမားကြတယ်ဗျာနော်ဒီလိုပါပြန်ဘုန်းကြီးတွေရဟန္တာတွေပေါ်ရတာသဘာလန်းလို့တောင်မချောက်ဘူးတဲ့ဘုန်းကြီးတွေအဆက်ကပြန်နေလို့အရေးတွေဖြစ်နေလို့အမေဒေါ်လှပါလားလို့နော်တကယ်တော့ဘယ်လူကတော့ဘိုးဘောပြန်လို့ရမှာတော့ဗျာနော်သူကလေးချိန်ကြီးနဲ့ဥသာကြီးပဲလေးကပါလေးချိန်ရှိတာမဟုတ်တာဆိုတော့လေးချိန်ကြီးမရှိတဲ့ဟာနဲ့လေးဘောမှာပြန်ရင်တော့ရမှာပေါ့လေးချိန်ရှိတဲ့ဟာနဲ့ဆိုတော့လေးဘောပြန်လို့ပဲရမှာတော့ဒါအဲ့တော့ဇန်ဆိုတာပါတော့ဗျာနော်ဇန်မတိကြဘူးဗျာကျို့တို့ဘုရားဝါသာဘုန်းတော်ကြီးတွေကိုဇံဖုတ်ဒီပတ်တွေတည်ဘူးဗျာကျို့တို့ခင်ဗျားတို့ရှားဝန်တက်တွေတင်တာလဲဇံနဲ့တင်ရတာပဲခင်ဗျားတို့ပြောမစင်တော့ထမင်းစားတတ်တာတောင်ဇံနဲ့စားရမှာနော်လမ်းသွားတတ်တာလဲဇံမရှိခဲ့ရင်ခင်ဗျားတို့ဒီလမ်းသွားတတ်တဲ့အဖြစ်မရောက်ဘူးဗျာနော်အဲ့တော့ပြောမစင်တော့ဘာတက်နေနေတက်တဲ့သူတိုင်းဟာဇံရှိတယ်ဇံရှိလို့တက်တာအော်ဒီမှာလက်သမားတွေပြန်နေဆောက်ထားတယ်ဆိုဒီလက်သားတွေပြန်နေဟာသူတို့လှုပ်တဲ့လှုပ်ရင်းလှုပ်ရင်းကနေမှဇာဝင်ဇားလို့တာဒါတွေကိုလှုပ်တတ်သွားတာပေါ့နော်အဲ့တော့ကာမအကုသို့ခိုးတဲ့လုပ်ငန်းလည်းဇံရှိမှခိုးရတာဇံမရှိတဲ့သွားခိုးရင်တော့မိပါမိသွားမှာပဲဇံမရှိတဲ့သွားသူများကိုတတ်ရင်တော့ကိုယ့်အသက်ပဲပါသွားမှာပဲကိုကနေပြီးအထက်ထက်ဝင်စားအဲဇံရှိပြီးမှအကုသို့ခါလေးလှုပ်လို့ရတယ်ကာမကုသို့ကလည်းလှုပ်လို့ရတယ်ဇံရှိပြီးမှယူပါကုသို့နဲ့အာယူပါကုသို့ကလည်းလှုပ်လို့ရတာကိုမတိကြဘူးကြီးယူမနဲ့အာယူပါပဲဇန်ရှိရလို့ထင်တာပေါ့ဗျာနော်အဲ့တော့ဩတော်တော်ကိုကိုအလွန်နေကြတယ်လို့ပြောမှာပေါ့ဗျာနော်အဲ့တော့အဲ့ဒီဇန်ကိုဝင်စားလိုက်တဲ့အခါကျတော့ခုနကတော့ကြွတာလည်းမဖြစ်ဘူးထတာလည်းမဖြစ်ဘူးဟောထတယ်ကြွတယ်ဆိုတာလည်းမဖြစ်တော့ဘူးလို့ထင်တော့ကိလေသာထတာထတဲ့ကိလေသာမရှိဘူးပေါ့ဗျာထားတဲ့ကိလေသာတာမရှိအိတ်တဲ့ကိလေသာကတော့ရှိနေကြတာပဲဗျာနော်ကိုကိလေသာဖြစ်မှန်းတော့ကိုမသိရတဲ့ဟာကိုအိတ်နေပြောရတာပေါ့နော်အဲအိတ်တဲ့ကိလေသာပါဆိုရင်တော့ကိုမြင်းနေရင်ဇာန်လဲဝင်စားမိမှာမဟုတ်လားအဲကိုစိတ်ထဲကနေတွေးလိုက်ရင်မြင်းလာတယ်ဆိုရင်တော့ဒီမှာဇာန်ဝင်စားတော့မှာပေါ့နော်အဲ့တော့ဒီမြင်တာကြီးရှိနေတာကြီးကိုကိုကနေပြီးတော့ပြီးအောင်လောက်ရတော့မှာမဟုတ်လားဟောအဲ့ဒါပြီးအောင်လုပ်တဲ့အခါကျဒီဇာဝဝင်စားလို့ရှိရင်အဲဒါပုပ်ဝေနိဝတာနုတ်တိညာဒိဗဆက်ခုညာဆိုတာရလာရလာတဲ့အခါကျမှအာတဝဲခရညာဆိုတာရတဲ့အခါကျမှခုနကတော့ဒီမြင်တာမရှိတော့မြင်တာဘာလို့ဖြစ်တာလဲဆိုရင်မြင်တာတွေးလို့ဖြစ်တာမတွေးရင်မမြင်ဘူးတွေးတာဘာလို့ဖြစ်တာဆိုတွေးတာလုံးလို့တွေးတာအဲပြောမစင်တော့ခုနကဝါစာရိကမန္တရိအာဇွားတွေကိုလုံးလို့တာအဲ့လှုပ်တဲ့ဟာကိုသူတွေးတာသူတွေးလို့သာသူမြင်တာသူမြင်လို့သာသူဝင်စားနိုင်တာသူဝင်စားနိုင်လို့သာသူကြွတာသူကြွလို့သာသူထတာသူထလို့သာပြန်ပြီးတော့လှုပ်ချင်တာဒီမဲ့ကြီးရှိချက်ကိုကျောပြောင်းပြန်လဲပြလိုက်တာလို့ပြောကြတယ်เนาะအဲ့ဒါပြောင်းပြန်လဲတာတော့ဖြစ်ဒီကံနေပဲじゃเนาะအဲ့ပြောင်းပြန်လဲတာကိုကျွတ်တဲ့ခါတစ်မျိုးလဲလိုက်မယ်ဆိုတော့အဲ့ဒါတော့အရိယာမဲ့ကြီးပဲじゃเนาะအရိယာမဲ့ကြီးကြတော့ตัวกังหมดตัดတော့กันตัดပြီးလို့ရှိရယ်ကိုထတာကိုตัดထတာตัดပြီးလို့ရှိရယ်ကြွတာကိုตัดကြွတာตัดပြီးသွားလို့ရှိရယ်ဇံကိုပွားအဲဒီတီတီငိမ့်တာကိုပွားပေါ့เนาะတီငိမ့်တာပွားလို့ရှိရယ်မြင်တာမရှိတော့ဘူးမြင်တာမရှိတော့ရယ်တွေးတာလည်းမရှိတော့ဘူးအတွေးတာမြင်တာအဲဒီဇံပွားတာကြွတာထတာဒီချက်ငါးချက်ကစိတ်ဓာတ်ဒီပဲမဟုတ်လားအဲပထမနှစ်ချက်ကอนุตยะမတိဘူးကိုကိုအကျန်တဲ့သုံးချက်ကတော့ပရိယုဌာနာပေါ့နော်ထတဲ့ကိလေသာတွေပေါ့နော်အဲ့ထတဲ့ကိလေသာတွေဖြစ်လို့မလို့ခုနကံတွေကိုပြန်ပြန်လှုပ်တာပြန်ပြန်လှုပ်တာဝယ်တာတန်တရားလဲတယ်လို့ပြောရတာမဟုတ်လားဗျာနော်အဲ့တော့တန်တရားမလဲသေးခြင်းဘူးလို့ဆိုလို့ရှိရယ်ကံတွေကိုရင်ဖြတ်ကံဖြတ်ပြီးရယ်ထတာကိုလည်းပဲနှိမ့်ထတာကိုနှိမ့်ပြီးသွားရယ်ဒီထတာကဘာလို့ထတာကြွလို့လဲဆိုရယ်ကြွတာကိုတခါထပ်ပြီးတော့နှိမ့်ကြွတာနှိမ့်တယ်ဆိုတာငါလကားနေထိုင်နေရင်လကားနေရင်စားနေရင်လကားနေရင်ကျင်နေစွန့်နေရင်ကျင်ကြီးစွန့်နေရင်လည်းလည်းအတွေးတွေကြောင့်ဟိုတွေးဒီတွေးကတွေးပါကုန်လားအဘိဓါနဲ့တွေးတွေးပါပဲဗျာပါဒနဲ့တွေးတွေးပါပဲဆိုတဲ့ခါကျပြောမစွန့်တော့အဲ့လိုတွေးရတယ်ဩဒါလေးကြောင့်က
ဒီစိတ်ကထထနေအောင်လို့မကြွရဲမထဘူးအဲမကြွအောင်တတိပဌာန်ပွားခိုင်းတာမဟုတ်လားအဲတတိပဌာန်ပွားပါများလာလို့ရှင်တော့ခုနဇာဝင်လာတော့တာဗျာနော်ဇာဝင်လာတယ်ဆိုတာခုနကိုတတိပဌာန်ပွားခံရတဲ့ကံလေးရဲ့အပြစ်အနာစာတွေကိုတွေးတတ်ခေါ်တတ်လာတယ်အဲတွေးတတ်ခေါ်တတ်လာတဲ့ခါကျအဘိညာဉ်ပေါက်လာဗျာအဲအဘိညာဉ်ပေါက်တဲ့အခါမှာဒီအဘိညာဉ်ကနေပြီးတော့ဆက်ပြီးတခါလာခုနအမြင်ကိုပါပြန်ပြီးတော့ဖြတ်ပြရောဗျာအဲ့ဒီအမြင်ကိုဖြတ်တဲ့အခါကျတော့မှဒါအတွေးတွေပါတခါအပြတ်သွားတာပေါ့နော်အတွေးလည်းပြတ်အမြင်လည်းပြတ်ဝင်စားတဲ့ဇာန်လည်းပဲပြတ်ကြွတာလည်းပြတ်ထတာလည်းပြတ်အဲ့ဒီအချက်၅ချက်ပြတ်သွားပြီဆိုရင်အနုတ္တယကိလေသာနဲ့ပရိယုဌာဏကိလေသာနှစ်စားလုံးပြတ်သွားပြီဆိုရင်ကံဘယ်လိုမှလုံးလို့မရတော့ဘူးပေါ့နော်တင်္ခါရလုံးလို့မရတော့ဘူးအဲ့ဒီခါမှာသူကဝိတ္တခါရစိတ်တံကတဏ္ဍံခရမေးစကားလို့ပြောတာပဲဗျာနော်เออไอ้อาตนากุณฑาอาตโธกุณฑาเลยပြောတာဗျာเนาะเออဒီอาตโธกุณฑาဟာယောက်ျားကြီးတွေမှာกုံတယ်ဘုန်းကြီးတွေမှာกုံတယ်ဒါလို့မြင်တာမဟုတ်လားဒီလက်ရှင်นี่လည်းกုံတာပဲဟုတ်ป่ะเนาะกုံလို့ရတာပဲเออလူယောက်ျားတွေလည်းกုံလို့ရတာပဲလူမိန်းမတွေလည်းกုံလို့ရတာပဲကျွတ်တို့ဗျာအကုန်လုံးလူသားရဲ့ဒီပြီးစီးနိုင်တဲ့အရာဝယ်သူပြောသွားတာဖြစ်တယ်အခုတော့ကျွတ်တော့ဘုန်းကြီးကြီးတွေပါတကယ်ဘုန်းကြီးအကြီးတွေမထေကြီးတွေမှာဂုံထိုင်တာလို့ဆိုတာမျိုးလို့ကဖြစ်နေတာမဟုတ်လားဗျာကဲအဲ့လိုဖြစ်တဲ့အတွက်ကတော့ဒီသာသနာကြီးကပုံပြင်ကြီးလို့လို့ပဲသာရှိနေတယ်လို့ဒီလိုပြောရမှာဗျာနော်တကယ်တော့ဒီသာသနာတော်ကြီးကတကယ်သုံးချမယ်သာသနာကြီးပဲအဲ့ဒီခုနတော့ကံနေတာဂုံသားပြီအောက်ကုဒ္ဒကံလည်းဂုံပြီကာမကုဒ္ဒကံလည်းဂုံပြီကာမကုဒ္ဒကံဆိုတာကြီးလည်းဂုံစရာကြီးဗျာကာမကုဒ္ဒကံဆိုတာလူတွေဝယ်တာဗျနော်ကျုပ်ကနေပြီးတော့ပေးလိုက်တယ်ကန်လိုက်တယ်ကုညီလိုက်တယ်စွန့်ကြဲလိုက်တယ်ဆိုရင်အဲ့ဒီပေးတာကန်တာကုညီတာစွန့်ကြဲတာကိုခံရတဲ့သူကကျုပ်ကိုအလေးထားတော့မှာမဟုတ်လားနာထသူတော့သူ့ရဲ့အာဟုတရားဘုံကြီးရွယ်ဟနဲ့ကျုပ်တို့မှတ်တော့မှာမဟုတ်လားအဲ့ဒါဆိုရင်ကျုပ်ကနတ်ဖြစ်သွားတာဗျနော်နာထဆိုတာအကူခဲခံကိုနာထခေါ်မှာလားအဲ့ဒီနာထဆိုတဲ့စကားကိုဗမာကူပြုတ်လိုက်တဲ့ခါကျတော့နာငယ်ရေးချထပ်စီတူတတ်နဲ့နတ်လို့ဖြစ်သွားတာမဟုတ်လား။ဩအဲ့ဒါနတ်လူကနတ်ကိုဟာပေါ့နော်။နတ်ဖြစ်အောင်ကလည်းဘာမှမခဲ့ဘူးလူတွေကိုအကူအညီဖို့ဘေးကမ်းဖို့ဆောင်းချောက်ဖို့အဲ့ဒီလုပ်ငန်းတွေလုပ်တယ်ဆိုရင်လူတွေရဲ့အကူအညီခံအဘေးကမ်းခံဆောင်းချောက်ခံလူတွေကအလို့လျောက်ကိုချစ်ကပ်ကြတော့တာမဟုတ်လား။ဩအဲ့ဒါနတ်ပဲလို့ကျုပ်တို့ဘုရားကတော့မှဝိသုဒ္ဓိနတ်လို့ပြောရတယ်မဟုတ်လားဗျာ။သူကတော့စင်ကြယ်မှုအပိုင်းဆိုင်ရာတွေကိုသူကပေးတာဆိုတဲ့အခါကျတော့ရှင်ကျခြင်းနဲ့လူသားတွေကတော့သူ့ကိုချင့်ကပ်ကြရတာပေါ့ဗျာဒါဝိတုဒ္ဓိနတ်လို့ကျွတ်လို့ဖျားကိုပြောရတာပေါ့နော်အဲ့တော့လူတွေဟာနတ်တွေပဲဗျအဲမရေတွေလိုပိတ်တာတွေဆိုတာလူတွေဟာမရေတွေပိတ်တာတွေပဲမဟုတ်လားလူတွေကမြမဆိုတာလဲလူတွေကမြမတွေပဲယူပတွေကိုပွားပြီယူပတွေပွားပြီဆိုရင်ဘာမှကာမအာယုတွေကိုသူမမြင်တော့ဘူးဟောဒိဋ္ဌိဒိဋ္ဌမတ္တံတို့ပါလို့ပေါ့ဗျာအာဖြူတော့ဆရာကြီးရေးခဲ့တယ်ကျန်တာဖတ်မိမလားဖတ်ဘူးမလားပြောတာပါတော့တဲ့အဲ့လိုဆိုရင်တော့အဲသူကလည်းအာယူပါသမားကြီးပဲဗျာနော်အာယူပါသမားအာယူပါသမားကြီးပဲဒိဋ္ဌိဒိဋ္ဌမတ္တကမြင်မြင်တာတွေပဲရဒီမြင်တာဟာအဲဘယ်လိုကောင်းတယ်လို့ဘယ်လိုမကောင်းဘူးလဲလို့ဆာမလားနဲ့ကဲဒါလို့ဆိုရင်သူကကာမဘက်ကိုမရောက်တော့ဘူးလို့ရတော့အဲကာမဘက်မရောက်တော့ဘူးဆိုရင်တော့ယူပါနဲ့ရအဲဒီခါနဲ့ဒါဆုံးအောင်လုပ်လိုက်ရင်အာယူပါနဲ့ရဘာမှမရှိဘူးဆိုတဲ့ဟာကြိုက်တော့ဟောနိဗ္ဗာန်ရောက်ပြီလို့ပြူတော့နိဗ္ဗာန်လည်းပြောတာမဟုတ်လားနိဗ္ဗာန်ဘယ်လိုပြောလို့ဆိုတော့ကောင်းကင်မှာတဲ့ငှက်တွေပြားနေတယ်ယာယီပဲနဲ့တရားတော့တကယ်တို့ရတဲ့ဒီနေရာမှာရှိနေလိုက်လို့ရှင်ဒီငှက်တွေပျောက်သွားပြီကောင်းကင်ကြီးပဲကြာတာမဟုတ်လားဘာမှမရှိတာကြီးပဲကြာတာမဟုတ်လားဟောအဲ့ဒါဟာနိဗ္ဗာန်ကိုသိနေတာနဲ့တို့ပြောတော့တာဟာမဲလဲလေဟာလို့ကျူတော့ဆိုတော့တော်တော်လေးတာပညာရှင်ကြီးလိုလိုပါလိုလိုမှတ်နေရရာနေပြီးတော့ဗောနော်ခုအတိတိလာတဲ့ခါကျတော့ဘာသိချောက်ဟာလို့သူကြားလဲလို့အဲ့လိုဖြစ်တာဗောဗျာနော်ဆိုလိုတာကတော့သူကဒီဟိုဒိဋ္ဌိဒိဋ္ဌမတ်တင်ဟာဟိုမာလူကျပုဒ်တာသုတ်တန်ကနေရတယ်လို့သူရေးရတယ်ဗောအဲ့လိုဖတ်ဘူးလေဗျာဟုတ်ပါတယ်ဗျာဒိဋ္ဌိဒိဋ္ဌမတ်တန်ဆိုတာဟုတ်ပါတယ်မင်းကြီးမနေကြရပါနေပြီးတော့ရတာပါပဲဗျာနော်မင်းမနိုင်ကြရရရုံလို့ဒိဋ္ဌိဒိဋ္ဌမတ္တန်ရဲ့အဓိပ္ပာယ်မသိဘူးလေဗျာသိပါဘူးအဲ့ဒီအဓိပ္ပာယ်တွေကိုအဘိဓမ္မာနဲ့ကြီးတယ်ဖွင့်ထားတာဆိုတဲ့ကကြဒိဋ္ဌိမြင်ရတဲ့အရာမှာဒိဋ္ဌမတ္တန်
မြင်ရကညမတ္တလို့သူကဒီလိုမျိုးပြန်တယ်မဟုတ်လားမတ္တဆိုတာဘာတော့လို့သူမပြန်မတ္တကိုပြောလို့ကဗမာတွေကလည်းသုံးတုံနေဟာငါမြင်ငါမတ္တပဲကြားကမတ္တပဲလေလူပြောတာမဟုတ်လားမတ္တဆိုတာဘာတော့မသိဘူးရနော်တကယ်တော့မတ္တဆိုတာပါဠိစကားလေးပဲမဟုတ်လားမတ္တဆိုတာပမာဏလို့ပြောတာမတ္တံပမာဏဟောတိမတ္တဆိုတဲ့စကားဟာပမာဏကိုဖြစ်စေတာကိုပြောတာပဲအဲ့တော့မြင်မြင်ရတဲ့ပမာဏအတိုင်းသိရမယ်လို့ဘယ်လိုဆိုလို့လားဗျာမြင်ရတဲ့ပမာဏအတိုင်းမမြင်မြင်တာတွေမဲ့ရက်ဆိုတဲ့အခါကျတော့မတ္တဆိုတာသူကရက်တာလို့မတ္တရက်တယ်ဆိုတဲ့ဟာမျိုးလို့လို့ ਆ မတ္တဆိုတာမျှမျှလို့ဆိုဒါပဲသူဘာမှမလုပ်နေတော့မြင်တာကနေဘာမှမလုပ်နေတော့သူကပြောတယ်လေအိမ်ဩကခွေးဟောက်နေတဲ့ညအိတ်တဲ့ခါမှာခွေးဟောက်နေတဲ့ခါကျတော့စိတ်ကူးတယ်တဲ့အဲဘာဟောက်တာတော့ဟောက်ခွေးကမော့ဟောက်တာလားငုတ်ဟောက်တာလားဘောငုတ်ဟောက်ရင်တော့မွေလိုကင်းလို့ဖြစ်မှာပဲပေါ့မော့ဟောက်ရင်တော့လူလိုဒူလိုဖြစ်မှာပဲပေါ့ကဲမောဟောင်းနေလို့ဆိုရင်ဟောမောဟောင်းတာပဲဒီနေ့လူဖြတ်သွားလို့နေတူတယ်ပေါ့ဘယ်သူသွားမှာတော့ပေါ့အဲခိုးတဲ့လူသိုးတဲ့လူများဖြစ်နေမလားပေါ့အဲ့လိုဆိုခိုးတဲ့လူသိုးခိုးတဲ့လူတခိုးခိုးတဲ့ဆိုရင်လည်းတို့အိမ်အောက်ထပ်ထဲမှာမြင်မဲ့ကိုထားမိတာဟာနေတော့အတွင်းထဲမှာတွင်းမိတာမြန်ဘာရှိလဲဘဲဝလန့်ထားတာပြန်မယုတ်ဖဲလာခဲ့မိတယ်လေနဲ့သူတွေးတာ10ခုလောက်တွေးတယ်တဲ့10ခုလောက်တွေးတာမှာတခုချင်းတခုချင်းဖြတ်ပါတဲ့အဲဖြတ်ရင်ဖြတ်ရင်နဲ့နောက်ကြတော့ခွေးအောင်ရင်ခွေးအောင်တာတယ်ပဲအဲအဲ့လိုသူတွေးရက်သွားပြီချင်းတော့သူရက်သွားပြီပေါ့ဗျာဒါလည်းပဲ1မိနစ်3မိနစ်ပဲသူရက်နိုင်တယ်ပေါ့ဗျာနော်ပြီးရင်တော့ပြန်ပြီးတော့တွေးတာတွေးတာပဲပေါ့နော်လောကမှာအလုံးပဲဖြစ်တော့မယ်အဲ့လိုဒါတွေးနေမှဆိုတာဒါပေါ့ဗျာဘယ်လုံးဖြစ်တော့မှလဲအဲ့လိုမျိုးလို့ဒိဋ္ဌပတ္တံလုံးလို့ရှင်ကတော့တကယ်ကတော့မြင်ရတဲ့အရာကိုမြင်ရတာတွေရက်လို့ပဲဖြစ်ပါတော့မြင်ရတဲ့အရာဆိုကြပါစို့ခင်ဗျားတို့တွေ့ပြီဟုတ်တော့နော်ခင်ဗျားတို့တွေ့တယ်ဆိုရင်တွေ့တာတွေပဲရက်ဆွေးတော့ခင်ဗျားတို့ဘေးလည်းမမေးနဲ့ဟုတ်လားအဲဘေးကလို့လည်းမမေးနဲ့ဘာလို့တာလို့လည်းမမေးနဲ့ဟုတ်တော့ခင်ဗျားတို့နှစ်ယောက်ဘယ်လိုဆက်ဆက်တယ်လဲလို့လည်းမမေးနဲ့မြင်တာတွေပဲရက်ဆွေးပေါ့နော်ဒါဘာလို့ဖြစ်ပါတော့အော်ဘာမှလုံးမဖြစ်တာယူပါနဲ့အာယူပါပဲဗျာနော်ပဋိစိတ်နေဗျာပဋိစိတ်နေဘာလို့ဖြစ်ပါအလုံးမပြည့်လို့ဘလို့ကျုပ်တွေရွှေပြည်တင်ကျုံနေတော့ဆိုရွှေပြည်တင်လာပြီးပရိစိတ်ကြတဲ့သူတွေဆိုရင်အဲ့ဒါပြောတယ်။ဟောပြောတယ်ဆိုရင်သူတို့ကအခက်ပဲဗျာသူတို့ကတော့တခါတည်းဟုတ်ဘူးနော်။ဘာမှအလုံးမဖြစ်တာယူပါကဘာမှအလုံးလို့လို့မဖြစ်ဘူးဗျာနော်။အိုက်ပါလည်းဘာမှအလုံးလို့လို့မဖြစ်ဘူးဗျာနော်။ကဲနိဗ္ဗာန်ရောက်ပြီဆိုပိုးပြီးတော့အလုံးလို့လို့မဖြစ်သေးဗျာနော်။အဲ့တော့တကယ်ဘုရားရဲ့တရားအဲ့ဒီဟာတွေကိုပြောတာမဟုတ်ဘူး။ဒိဋ္ဌိဒိဋ္ဌမတ္တံဆိုတာဒိဋ္ဌိမြင်ရတဲ့အရာ၌ဒိဋ္ဌမတ္တံမြင်ရတဲ့ပမာဏအတိုင်းသိရမယ်ပေါ့ဗျာဥပမာလို့ခင်ဗျားတို့ဓမ္မတပွဲစားလိုက်တယ်ဒီဓမ္မတပွဲစားလိုက်တဲ့အတွက်ဘာဖြစ်မှာလဲလို့ဆိုမျိုးစားရင်စားရတာလေးတွေရထားလို့မဖြစ်ဘူးလေအဲဒါစားတဲ့အတွက်ငါစားတော့ပျောက်သွားမယ်ဟာဒါစားတဲ့အတွက်ဟောဒီအချင်းလေးကငါ့ကိုလိုးနေတဲ့ဟာလေးဖြစ်သွားမယ်ဟာအဲဒီအသားလေးကလည်းငါလိုးနေတဲ့အသားဓာတ်ကလေးတော့ဖြစ်အဲပေးလာလိမ့်မဟာပမာဏမှာဒါပဲမဟုတ်လားကောင်းတယ်ဆိုတဲ့ဟာလေးတော့မဟုတ်ဘူးပေါ့နော်အဲမကောင်းကျင်လည်းမကောင်းပဲနေလိုက်မယ်စားလို့ရတာအနေနဲ့ကောင်းကျင်လည်းကောင်းလိမ့်မယ်ရတာမကောင်းမိမယ်လို့လည်းပဲလူနဲ့တစ်ပြတ်တဲ့ဟာဖြစ်နေတယ်ဆိုရင်တော့အဲနေတဲ့တော့စားလိုက်မှာပဲပေါ့နော်အာငါဒါဒီတက်ကလည်းလိုးနေတာဟာဒါလေးတော့ငါစားလိုက်မယ်ရက်လိုက်မယ်ပေါ့နော်အဲ့ဒါပမာဏကြည့်ပြီးတော့လုပ်တာမဟုတ်လားအဲ့တော့ဟာတကယ်တော့ကျွတ်တို့ရဲ့ဘုရားရဲ့အရိယတရားဆိုတဲ့ဟာကလူဆောင်းပဲဟာလားမဆောင်းပဲဟာလားသိတာပဲဗျ။ရှင်ပါ။လူဆောင်းပဲဟာမဆောင်းပဲဟာသိတာလည်းပဲ။မြင်တာနဲ့ညက်လို့တော့မသိဘူးဗျ။ကိုဒါပြစ်ပယ်ရမယ်ဟာလားဆောင်းရမယ်ဟာလားမသိဘူးပေါ့ဗျာတော့။အဲလူမသိတာတယ်မကပဲနဲ့မြင်တာတယ်ပဲညက်လို့ရှိရဲ့။ကာမလည်းမသိဘူးဗျ။ကာမမသိဘူးလို့ဆိုတာကတော့အဲသူစရာကာမတော့ရနိုင်တယ်ဟာသူစရာကာမတော့မရနိုင်ဘူးဟာနဲ့ဒါလည်းမတည်ဘူးရနော်အဲမတည်တဲ့အတွက်သူကကာမကဘာလဲလို့ဆိုလို့ရှင်တော့တမှုတိလို့ပြောတာပေါ့ဗျာခုနတော့ဟာမြင်တာတွင်ပဲလို့ရှင်တော့ ਪਰ မတ်ပေါ့နော်ပရမတ်ကပရမတ်တင်ရမှာမဟုတ်ပဲနဲ့တမှုတိစီအထိသွားလို့ရှင်အကုန်လုံးဒုက္ခတွေပွားကုန်မယ်ဆိုပြီးတော့မြင်တာတွေအရခိုင်းတာဗျာတို့ကလေတကယ်ကတော့တမှုတိတွေရမှာလည်းမဟုတ်ဘူးအဲခင်ဗျားတို့လည်းပရမတ်တွေကနေပြီးနေဖွဲ့စည်းထားတာပဲ။အဲခင်ဗျားတို့ပရမတ်တွေမြင်လို့မကတော့ဘူးခင်ဗျားတို့ရုပ်တွေပါအထိ
ခင်ဗျားတို့ရဲ့လာရဲ့အကြောင်းအရာတွေပါအထိသိတယ်ပေါ့ဗျာเนาะအဲသိတယ်ဆိုရင်တော့တမှုတိတယ်သိတာမဟုတ်တော့ပဲねခင်ဗျားတို့ဒီလိုလာပြီးတော့ယူလိုက်တဲ့အတွက်အကြီးချင်းကဘယ်လောက်ရှိပါမလဲဟာဒါအကြီးချင်းစီကိုရောက်အောင်မဟုတ်လားဗျာအဲ့တော့ပရမတ်ကအခြေအနေတမှုတိရအချင်းရာအရိယာကအကြီးချင်းဟောအကြီးချင်းကအချင်းရာရှိအောင်တယ်မပြီးဘူးဟုတ်တော့တခါအချင်းရာလည်းပဲအဲ့ရလည်းပဲအခြေအနေကနေလာတာပဲမဟုတ်လားအခြေအနေကလည်းပဲသူ့တွေမပြီးဘူးဟောအခြေအနေကတော့သူ့ကြည့်လိုက်လို့ရှိရင်နောက်ဆုံးပဲဘာမှရှိတာကြီးရောက်ပါပဲမဟုတ်လားတို့တို့ဟိုအနုမြူလေးတွေရဲ့ electron neutron proton လို့ဆိုရဲ၃ခုပါဗျာဒီ၃ခုကလောကကြီးကိုအခြေခံတယ်ဆိုဒီ၃ခုကိုပြန်ပြီးတော့ခွဲစိတ်ကြည့်တဲ့အခါကျတခါထပ်ပြီးอิเล็กทรอนเนี่ยมาแล้วไอ้อะไรฉิดาပဲလို့ပြောတယ်ဘရိုတိုနဲ့มาလဲไอ้อะไรฉิอ่ะทัดเสกလို့လဲย่าတယ်ဗောဗျာတော့သို့ပြုကြဘာမရှိတာကြီးကိုยောက်มาဗျာเนาะยุคတွေကိုစိတ်ကြည့်လိုက်တဲ့အခါပါไอ้လိုပဲဗောเนาะปรมัตถ์ก็บาไม่ဟုတ်กูปรมัตถ์ก็บาไม่ဝယ်ตมุติจะဟုတ်ဗလားဆိုตมุติอ่ะလည်းမဟုတ်กูเออตมุติမဟုတ်ရင်လူอ่ะဗျာอริยะติสสาอติဖြစ်တယ်อยีชิ้นเนี่ยตีอ่ะဟုတ်ล่ะဗျာแกอยีชิ้นเนี่ยตีတယ်ခါကြဒီชิ้นก้าวเนี่ยဆိုရင်กูถอนရဲ့ဒီရက်ဆိုးတယ်ဆိုတော့ကိုယ်နဲ့ခွာပြမယ်ဒါလိုမဟုတ်လားဗျာเนาะအဲ့တော့ဘုရားအရိယတစ္ဆာကိုတင်တာလို့ဆိုတော့အကြီးချင်းတစ္ဆာကိုတင်တာပကတိလူကလည်းပဲအကြီးချင်းပေါင်းတာဗျခင်ဗျားတို့လင်မယားနှစ်ယောက်ပေါင်းနေတယ်လင်မယားနှစ်ယောက်ပေါင်းနေတယ်ဆိုတာခင်ဗျားရဲ့အကြီးချင်းကိုတော်တော်ကိုဆက်ဆုပ်နေတယ်ဆိုခင်ဗျားမိမခင်ဗျားမပေါင်းဘူးခင်ဗျားမိမရဲ့အကြီးချင်းနေကတိတ်ကောက်နေတယ်ဆိုခင်ဗျားကလည်းခင်ဗျားမိမကိုဖက်ထားမှာပဲပေါ့ဒါဟုတ်လားဘာပေါင်းတာတုံးမင်းလူပေါင်းတာမဟုတ်ဟုတ်တော့လူပေါင်းတာမဟုတ်လို့လူတော့မပါဘူးလားဆိုတော့ပါတော့ပါတာပေါ့ပါပြီမလို့လည်းပဲဒီလူကမဟုတ်နေတော့ဘူးလို့ဆိုရင်အကြီးချင်းပြတ်နေပြီဆိုရင်သူ့မပေါင်းနိုင်တော့ဘူးလို့ဖြစ်သွားတာမဟုတ်လားဗျာမှန်ပါဘူးအဲအဲ့လို့ဆိုတော့ဩလူကလူအချင်းရာပေါင်းတာမဟုတ်ဘူးခါလို့အခြေအနေဖြစ်တဲ့ပရမတ်ကိုပေါင်းတာလည်းမဟုတ်ဘူးခါလူရဲ့အကြီးချင်းကိုပေါင်းတာမှန်ပါကိုသားသမီးချစ်တယ်ဆိုတယ်ဒီလိုတင်ချစ်ရတာကိုမိဘကိုချစ်တယ်ဆိုတယ်ဒီလိုတင်ချစ်ရတာကိုမိဘကမဟုတ်နေရင်ဒါလည်းပဲပြစ်လိုက်ပါပါပဲဗျာเนาะအဲ့လိုဖြစ်တယ်ဗျာအဲ့တော့ဩလူဆိုတာအကြီးချင်းတိတတ်တဲ့သူအကြီးချင်းတိတတ်တဲ့သူဆိုတော့သူတို့အကြီးချင်းဒီဒီထေရဝါဒဘုရားတဲ့မလိုက်နိုင်ဘူးဗျာမလိုက်နိုင်တော့သမုဒိတွေနဲ့ကြည့်သမုဒိတွေနဲ့ကြည့်တဲ့အခါကျဟာဒါကတော့လူမျိုးဟာဒါကတော့အပျိုဟာဟုတ်ဘူးเนาะဒါကတော့မိမဟာဒါကတော့ယောက်ျားဟာ ਨੇ အဲ့ဓာဒီနောက်လိုက်နေရင်တော့လေကာမတွေကပွားလာမှာမဟုတ်လားကဲကာမပွားရင်တော့နေရာထဲရတာပိုခက်တယ်ဟာအဲ့ဒါတွေကိုပြတ်သွားအောင်ဆိုလို့ရှိရင်ပရမတ်တွေပွားဆိုတော့ပရမတ်ပွားခိုင်းတာမဟုတ်လားပရမတ်ပွားခိုင်းတဲ့အခါကျဘာမှမရှိတာကြီးရောက်တာမဟုတ်လားဟာလို့တကယ်တော့အရှိကိုဘာလို့ဖြတ်ကြည့်ရတာတော့เนาะအရှိဖြတ်ကြည့်တဲ့အခါကျပိုးပြီးတော့ပျက်စီးမှာပေါ့เนาะတကယ်တော့အရှိကနေတက်ပြီးကြည့်ရမှာပဲပရမတ်တွေစုလိုက်လို့သမုဒ္ဓိဖြစ်လာတယ်အဲ့ဒီသမုဒ္ဓိကနေပြီးတော့လှုပ်ရှားလိုက်တယ်ပြောဆိုလိုက်တယ်ပြုမှုလိုက်တဲ့ဟာတွေကြောင့်အကြီးချင်းတွေထွက်လာတယ်အဲ့ဒီမကောင်းရင်တော့သိုးရတဲ့အကြီးချင်းပေါ့ကောင်းမွန်ရင်တော့ကောင်းမွန်တဲ့အကြီးချင်းတွေထွက်လာတာပေါ့တော့ဒီအကြီးချင်းကိုပဲကျွတ်တော့နေပြီးဥစားပေးပြီးတော့ဒါလိုက်စားရမှာမဟုတ်လားကျွတ်တို့ဗျာအဲ့ဒါပြောတာပဲဗျာဟောအဲ့ဒါပြောတာဖြစ်တဲ့အတွက်အရိယတစ္ဆာဆိုတာဟာအကြီးချင်းတစ္ဆာလို့ဆိုတာမသိဘူးဗျာအကြီးချင်းတစ္ဆာလို့မသိတဲ့အတွက်အဲဘယ်တော့ပဲပြောနေနေသူတို့ကပြန်အကောင်နဲ့ဒီအစိတ်အပိုင်းပဲမြင်တာဗျာနော်အစိဘဲတော့ဒါပရမတ်တွေပေါ့နော်ဒီအစိဘိုင်းတည်းရဲ့စုဝေးနေတဲ့ဟာတော့သမုဒိလို့ခေါ်တာပေါ့ဗျာနော်အချင်းရာပေါ့နော်ဒီအချင်းရာနဲ့ဒီအစိဘိုင်းမယ်တို့တို့ဒီလောကရဲ့နေပေါင်း1800လောက်ကဒီရှင်ဘုဒ္ဓဘောဓဆွဲတဲ့အဋ္ဌကရာဆရာကြီးပေါ့ဗျာဘာပြောဆိုဒုဝေသစ္စာနိအခါတိရဲ့ဘုရားကတဲ့သစ္စာနှစ်ပါးပဲဟောတယ်ဟုတ်လားတံဘုဒ္ဓဝရတံဟောတော့ဒါဘုရားဟောတာတိစ္ဆာနှစ်ပါးပဲလို့သမုဒိဘာတိစ္ဆာတွေလို့ဆိုရင်သမုဒိပရမတ်ထင်စာတယ်တတိယပါဒသမုဒိတိစ္ဆာနဲ့ပရမတ်ထတိစ္ဆာပေါ့လို့ပြောတာပေါ့ဗျာနောက်သတုဋ္ဌပါဒကတော့ဗျာတတိယနုပလပတိတတိယတိစ္ဆာတော့ရှိဘူးအရိယတိစ္ဆာကရှိဘူးလို့ပြောတာပေါ့ဗျာတော့ဒီတည်းမှာတတိယနုပတတိယမြောက်တိစ္ဆာဆိုတာရှိဘူးလို့ဆိုတဲ့အခါကျတော့ဟောဗျာအရိယတစ္ဆာဆိုတာသူမရှိတော့ဘူးဖြစ်လာတာပေါ့အဲ့တော့သူဘာလို့လဲပရမတ္ထတစ္ဆာကိုအရိယတစ္ဆာလို့ထင်သွားတာသမုဒ္ဓိတွေဖြတ်ကြည့်တဲ့တစ္ဆာကိုအရိယတစ္ဆာလို့သူထင်သွားတာဗျအဲ့ဒါကြီးနဲ့တခါတည်း
ဖြန့်ကျက်ပြီးတခါလာသာသနာတော်ကြီးလှုပ်ထားခဲ့တာသူကဒီသာသနာကြီးတိုးတက်လို့ရပါမလားဗျာမရတော့တာပေါ့နော်ဒီသာသနာတော်ကြီးနေနေတဲ့သူတွေဟာဘယ်တော့မှမတိုးတက်ဘူးဘယ်တော့မှမတိုးတက်ဘူးဆိုတာကျုပ်တို့ရှေးခါကျုပ်တို့အဖိုးတွေဖွားတယ်လက်ထက်ကအလူတန်းလူတန်းသာဝိုးလေးနဲ့ဆက်ချက်ဒီသာဝိုးလေးရဲ့လက်နဲ့ကြည့်လိုက်လို့လက်ကဝတ်လောက်ပဲသာမရှိတာကျုပ်သိတယ်အောက်မှာသာနေတွေ့တာပေါ့နော်မဲကစားလောက်ပါသေးတယ်တလူနဲ့နေတာဆိုတဲ့ကတိုးတက်လို့ရပါမလားဗျာနော်ဒီပမာတွေပေါ့ဗျာနော်အင်္ဂလိပ်တွေတက်လာပြီအင်္ဂလိပ်တွေကနေပြီးတော့ခေတ်သစ်ပညာတွေကိုယူလာပြီးကျောင်းစာတွေဖြစ်နေတင်ပေးနေလို့အခုခေတ်ကနေတိုးတက်လာလို့ပြောရမှာနော်အဲ့ဒီကပညာသာကျွတ်တို့စီရောက်မလာဘူးဆိုရင်ကျွတ်တို့တော့တကယ်ကိုကျွဲတွေလိုနွားတွေလိုပဲနေမှာပဲလို့သူပြောရပါဗျာနော်ဘာလို့ဆိုတော့ကိုယ်အသိရှိပါမရှိတာကြီးအကြီးချင်းအသိမရှိနိုင်ဘူးဗျာနော်အီချင်းအတိမရှိနေတဲ့အခါကျတော့အီချင်းကောက်တဲ့ကောင်းဖြောင်းကိုကိုလောက်ကြပါမို့လားကဲခင်ဗျားတို့ဆရာဝန်တွေထလာအတော့တန်းနေပြီးတော့ရလာတယ်ပြင်ညာရနော်ဟုတ်ဟောအဲ့ဒါနဲ့အာလူမာဒီနေရာနားနေဆိုဒီနေရာခွဲရမယ်ဆေးရမယ်အဲဒါဖြစ်နေဆိုဒီဆေးတော့မယ်မျိုးရမယ်ဟုတ်တယ်လားနော်အဲ့လိုမျိုးလို့သူကလက်တွေ့တွေနဲ့တိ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 လာတဲ့ဟာတွေကအီချင်းတွေပဲမို့လားကဲအီချင်းကောက်တဲ့ကောင်းဖြောင်းကိုလည်းလူကနေကုစားပေးနေရတာပေါ့လားเออไอ้ห่าก็ไม่ติดรู้อย่าတော့จุตุเนี่ยอริยะติสสาไม่ติดนี่ไม่ติดในแต่ขาฮ่าพุทธิฤทธิ์เหรอเฮ้ยลูกตะแกกูเว้ยพุทธภาษานี้โหพุทธภาษาลูกပြောอย่าหลောက်ได้อเนทากูลงว่าไม่ရှိတော့เนี่ยจุก็ပြောเลยเปียใช่มั้ยตุดีกนี้กูเว้ยเนี่ยพุทธภาษาห่มผู้ห่าลูกใช่มั้ยพุทธภาษาสว่าพุทธพญาပြောแก่ได้หาริเยถั่วลาได้อเล้นนี่โหพุทธภาษาขอละบ่เปียครับเนี่ยตุเสียวปิจาริฮะเสียวชี้ขู่ตัดแต่อลิ้นนี่แหละบ่ล่ะครับเอ้อเค้าเนี่ยตีชาปัญญาฤกูเตียนอะไรสว่าตีชาปัญญาและตีชาบาตาสรอกบาตาคือสึกอลิ้นแหละบ่ล่ะเอ้อตีชาเนี่ยกูตั่วตัดทัวร่าเอ้อตั่วตัดอ่ะกูจะอลิ้นถั่วล่ะแหละเนาะพระเนี่ยพี่รออริยะอติโจตุจุไปไล่ได้ไปไล่တော့จุตุสิอริยะอติยောက်ล่ะเลยสรอกจุตุสิอ่ะพระเนี่ยอลิ้นဖြစ်တယ်อริยะอลิ้นอ่ะยောက်ล่ะแหละบ่ล่ะไอ้รออ๋อลูกဘုရားဖြင့်တို့ဗုဒ္ဓဘာသာဆိုတာသူပြောခဲ့တဲ့စကားကိုလိုက်လို့ကြည့်လိုက်လို့ဖြစ်တဲ့အလင်းကိုဗုဒ္ဓဘာသာလို့ပြောတာလို့ခုသူပြောခဲ့တဲ့စကားတွေကိုအကုန်မိန်းနေအောင်လုပ်ထားပြီးတော့ပရမတ်တည်းတည်းပဲအလင်းလုံးတည်ကြတာဆိုတော့ဒါပရမတ်ထသစ္စာပရမတ်ထဘာသာပဲလို့အဲအကြောင်းလို့ထေရဝါဒဘာသာပဲဖြစ်တော့တယ်ဗုဒ္ဓဘာသာမဟုတ်ဘူးတဲ့ကျော်ပြောတာဗျာဟုတ်ပါဘူးဟုတ်ပါတော့တပြေတော်လေးကိုတစ်ခုနည်းနည်းဖြည့်ဆွတ်ပြီးတော့ပြောပါဗျာမေးချင်တာရှိရမေးပါဗျာဟုတ်ကဲ့ဆုံးဆောင်ချင်တယ်နည်းနည်းလိုပါသေးတယ်နည်းနည်းလိုပါသေးတယ်ပြောပါဗျာရတယ်ရတယ်ဟိုကနေအရှင်မယားကုနာပြောပါတဲ့အထက်မှာကာယဉ္စပတ္တနာအကြောင်းပဲပါသွားလို့ဖြစ်တယ်ပေါ့နော်ဟုတ်ကဲ့ဆိုတော့စိတ်တော်ဉ္စပတ္တနာဝေလံဉ္စပတ္တနာလို့ဒီဓမ္မဉ္စပတ္တနာလို့ရောဘယ်သူပတ်သက်လဲဆိုတဲ့အကြောင်းနည်းနည်းလေးဖြည့်ဆွတ်ပြီးတော့အဲပြောပါမှာပေါ့ဗျာခင်ဗျားတို့တခုခံစားရတယ်ခွာတော့ဗျာအဲခံစားရတာကိုခင်ဗျားခုနလိုပဲအဲဟိုတဲ့နေနဲ့ခံစားသလားပေါ့ဘိဇာဒေါမနတတွေနဲ့ခံစားသလားတို့မဟုတ်ဟုတ်တော့လားเนาะအဲဌိနဘိတာတို့ဥဒ္ဒတကုသာတို့ဝိသိကိစ္ဆာတို့အဝိဇ္ဇာတို့ဆိုတဲ့ဟိုဟိုတဲ့နေနဲ့ခံစားသလားပေါ့ဗျာเนาะတိမအဲအဲ့ဒါခံစားရတဲ့ဖြင့်တော့ဒါတိရုထံလုံးလို့မရဘူးပေါ့เนาะတိရုထံလုံးနေပြီဆိုရင်ခင်ဗျားရဲ့ခံစားချက်ကိုပြင်လိုက်ဟုတ်တော့လားเนาะအာကတခါလေအကြိုက်နဲ့ခံစားနေလို့တော့မဖြစ်ဘူးဟာအမုန်းနဲ့ခံစားနေလို့လည်းမဖြစ်ဘူးဟာပေါ့အဘိဓါရေဒေါနတ်တာရေနဲ့ဒီခံစားချက်ထဲမှာသူကြောက်လို့ခင်ဗျားတို့ထမင်းစားတယ်ထမင်းစားတဲ့အခါမှာခင်ဗျားတို့ကြိုက်တဲ့ရင်လေးပါလို့ရှိရင်တိတ်ကြိုက်တာမဟုတ်လားတိတ်ကြိုက်တာဆိုခင်ဗျားတို့ကတော့ဆရာဝန်ဖြစ်နေတာဆိုရင်ကြိုက်ရုံနဲ့မပြီးသေးဘူးဟာဒီကောင်ကလူတိုးတက်စီမှာလားကြာဆုံးစီမှာလားသူကြောက်လို့ဝက်သားကြိုက်တယ်ဆိုဝက်သားချီတယ်ဆိုရင်ကြိုက်ပါပေါ့နော်ဟုတ်တယ်မှာတော့တိတ်အစီရစားလို့ရှင်လည်းပဲလူမှာတော့မဟာဘူးလို့ဆိုတယ်အသိမှာပေါ့နော်ဟောအဲ့လိုဆိုလို့ရှင်ကတော့ဖြင့်အဲ့ဒီခံစားချက်ကိုအကျွတ်ရနေပြီးတော့ဘိဒါနဲ့ခံစားတာလို့ပြောကြပါလို့ဗျာနော်တကယ်လို့အကြိုက်နဲ့ခံစားတယ်ဆိုဘိဒါနဲ့ခံစားတာအကြိုက်နဲ့ခံစားတာမဟုတ်ဘူးအသိနဲ့ခံစားတာဆိုမှဘိဒါပြောက်မှာမဟုတ်လားဟုတ်ပါဘူးအဲ့ဒါခံစားချက်နဲ့တပည့်ဝေဒနာဥပဒနာကိုဘိဒါရဲ့ဒေါနတာပယ်ဖို့အကြောင်းပေါ့နော်နောက်တစ်ခါစိတ်ဓာတ်ဥပဒနာကိုဒီအဘိဓာနဲ့ဒေါမနတာတွေပယ်ဖို့ကြောင်းလည်းပြောပါဘုရားစိတ်ကူးတယ်ဟိုစိတ်ကူးဒီစိတ်ကူးငါစိတ်ကူးနေတာကဘာရချင်လို့စိတ်ကူးနေတာတော့ဘာကြောက်လို့စိတ်ကူးနေတာတော့ဟုတ်ပါဘူးဟ
哦，这股带的带出来呀，白露洗的，白露洗的，啥洗了没了？俺这股你来把吹哦。你这股啊，老些，他这里不看你这股你来了，要麻烦了。对吗？哎，这股嘞嘛，我交起来这股嘞，交起来呀，不不不要交起来呀，撇撇了没啦。没毛起来这股嘞，不不不要没毛的这点，塌塌了没啦？塌塌没拉不样的这呢？没毛的这股没有，没毛的呢，股的这股。哎，他后来问了，教育难的，雇的谁雇？别人问难的，谁雇的谁雇？好不呢？哎，哎，路谁雇没有谁他赔呀没哈？哎，赔了哈，这六场老大赔不呢？哎，哎啦，谁打弄把子拿六场不呢？啊，他妈弄把子拿六场出来了，他妈弄把子拿我出来亏他了，骂人家。没弄骂了都，他妈弄把子拿我，哎，出去玩都，不是你来买瓜的都。哦，不变喏，那个你来播嘞，哎，播嘞，看嘛，对不对？他们，哎，都爱那里啊，老么好点，还是嘛么好点么啦？我嘛都，看下都，古老没有咯，丢垃圾嘞，相关的。但是那个表面上呢，多的呀呀，怎么多的呀呀么好啦？人家都，谁雇的老干部老家的？他那个，他看下都老会播喏，他。老他妈娃来不呢？老他妈来不呢？人家都烧米稀里不偏呢。给说句话说，人家这边的牛肉生产的看嘛嘞呗，大嘞呗大，他妈的包的牛肉比较美。哎，这里老的多嘞，一条要加生产的，哎，生产的龙眼嘞呗，他妈的包的牛肉比较。我烧米的哪有烧米的毛啦？我包的哪有包啦？好了，我老的哪有老的，他妈的毛啦？哎，烧的哪老路些，他妈来不呢？哎，他妈的，我不操你那嘞，操你操麻烦嘞，不操你那操那出路些，没咱你娘啊操你啊啦！我老弟们呢，他们那咱你们老你啊啦！哎，听他没咱你老你啊啦，我这咱哥咱你老你啊啦，我这给啥的，我啥的你老你啊啦！他说哎，炒股的啊，都苦呢老你说，哎呀，我开啥的老啊，我老啊白老这里有啥包啦哈？他这帮你娃子那里有啥没了，都不要没了，喏。对吗？啊，二十年对了。好吧呀，这个咯，这个呀，这六趟我提前到来喏。这六趟先来是啊，多少股先嘛股改没啦喏？多少股先嘛股改没是啊？后来先改价来呀喏。哎，别跑你一般不修，别一大般不修，他那位来修做，他那位来办修开那位，为哪修做，为哪位修开那位，把那个修开那，为哪修，为哪表达嘛？这句人了，这个人表达嘛？现在表，哎，如果在我这边修嘞，哎，在我这边来表达嘛，表达哎，那你把菜点了表达喏，对吗？给前面都员工把心里的，马子吃了伊，马子吃了伊，都也被泡红修开呢，被泡修，被泡呢，我被呢泡呢，被呢泡呢，那时候他妈在那漏的，弄在的后边，他说喏，都也皮皮骨面那里头，哦，他妈在那屋里也不要养药了。那屋里也不要的嘛，搞完嘞，他也不要大便，就平安尿尿嘛。对吧？到平安尿，他也了，这边下雨还是阿弟多尿尿嘛。好不咯？那叫他看那边的尿尿嘛，边因为啥嘛？对吧？那边的尿尿为啥？他因为把嘞，主要不定看尿呢，漏了边喏，不定看肚喂，看嘞，他不着漏到，不定看尿看了我们，不定看尿尿为啥？定看路会看尿尿嘛？哎，你没跑哪一个，我不看偏跑的，别挖大鱼啵。等看到别看娘比来看见了，你老板娘要的，你老板娘说那个，等看那里我没包子的，这家伙要多少？你老板好了不？低我的，你老板低我，你老板娘不要了，你老板娘压比谁？你老不低老好，你老过点苦啵呀？哎，你少来个比大鱼是没娘要的，好呀。都说啊，那买皮多啦，都表达好啦。对嘛？哦，买皮多的说，你看了，买个包路皮啦，我说那边面老红了，买皮多的不？那边不是老菜喏，可那哦，被那跑那里抽工，抽多老红了。然后那边都表达出来，看见好米有样喏。对嘛？给都说 ，L 级都说骗你了吧？没有皮肤，好不喏？老大偏下去来偏麻烦，老娃偏下去来偏麻烦呀，喏，哎，都偏大呀。哎，这表不是喏，都罗的瑞耶，的修改的呀，
တော့ဘာမှမရှိတာဒီပရမတ်ကိုရှုပြီဆိုရဲ့အဲ့ပရမတ်ကဖះတို့ကြည့်ကြည့်ပါပရမတ်တခုအဲ့ပရမတ်ဟာနောက်ဆုံးပြီမရှိတာကြီးရောက်ပါပဲတယ်မခင်ဗျားတို့စိတ်ကူးတာတွေဝဖန်းကြည့်ဖန်းဖန်းဖန်းနဲ့စိတ်ကူးကုန်သွားတာကြီးရောက်ပါလိမ့်မယ်တယ်မခံစားတာကိုခင်ဗျားတို့ရှုကြည့်ဝေဒနာနုပဒနာအဲ့ခံစားတာလည်းခံစားမှုကုန်ဆုံးတာကြီးရောက်ပါလိမ့်မယ်ကုန်ဆုံးရင်တော့သူ့အနေနဲ့ဒါတကယ့်ကိုဒါဘယ်လိုပဲမဲ့ညာရောက်သွားတာလို့ပြောရမှာပေါ့မဲ့ရောက်သွားတာလို့နိဗ္ဗာန်ရောက်သွားတာပေါ့ဗျာအင်းရုပ်ကုန်ဆုံးတာနိဗ္ဗာန်လည်းမဟုတ်ဘူးဟုတ်နော်နာမ်ကုန်ဆုံးတာကနိဗ္ဗာန်လည်းမဟုတ်ဘူးနိဗ္ဗာန်ဆိုတာလည်းသူတို့မသိဘူးဟုတ်လားအဲမသိတဲ့အခါကျတော့နိဗ္ဗာန်ဆိုတာမသိတဲ့အခါကျအဲ့လိုကုန်ဆုံးတဲ့အရာဒီပဲလေနိဗ္ဗာန်ပဲလို့သူတို့ထင်သွားတာဗျာဟောအဲ့ဒီရောက်ရဲ့သူတို့ကဒါမင်းတရားပြီးပြီဒါငါစီနောက်ထပ်တရားမတောင်းနဲ့တော့ငါဟောကြားတဲ့တရားတွေအတိုင်းကမင်းလိုက်နာတော့သူညာစင်တရားကိုအနာခဲလိုက်တာလေရှင်ပါအဲရိတ်တာတွေပြန်ကျင်လဲပြန်ဆက်ပြီးတော့မင်းအမင်းနေပြီးတော့အထုတ်ခြင်းလဲအထုတ်တယ်လို့ပေါ့ဗျာနော်ညာစင်တရားနာပြီးရေပေါ့ဗျာမာစီကအဲ့လိုလုပ်တာမဟုတ်လားရှင်ပါဟာလို့မဲလိုက်တာဟာလို့ရုပ်ထုံးတာနဲ့နာထုံးတာကိုနိဗ္ဗာန်လို့ထင်တော့ပေါ့ဗျာနော်တကယ်တော့နိဗ္ဗာန်ကရုပ်ထုံးနဲ့နာထုံးတာမဟုတ်ဖက်တယ်ပြောစွင်တော့မှားရင်းတဲ့ကံတွေထုံးတာမှားရင်းတဲ့ကံတွေထုံးပြီဆိုရင်နိဗ္ဗာန်ဆိုတဲ့စကားငြိမ်းချမ်းတာပဲမဟုတ်လားတကယ်လို့ကမှားရင်းတဲ့ကံတွေထုံးသွားပြီမရှိတော့ဘူးလို့ဆိုလို့ရှိရင်ဒီလိုငြိမ်းချမ်းပါပဲမဟုတ်လားကဲခင်ဗျားတို့အကျင်လေဗျာနှစ်ယောက်နေနေတယ်အပြောဆိုပါးတွေလည်းပဲထုံးသွားပြီအပြုမူပါးတွေလည်းထုံးသွားပြီဆိုခင်ဗျားတို့နှစ်ယောက်ဟာရောသွားမှာနော်ဟုတ်နော်ရောသွားတယ်ဆိုတာဟာဥပမာစားနဲ့ရေနဲ့ရောလိုက်မယ်ဆိုတော့အဲစားဖတ်ရှာလို့ရပါတော့မလားမရတော့ကဲရေအတန့်ရောရှာလို့ရပါတော့မလားမရတော့အဲ့ရောသွားတာပဲဗျာတော့ရောသွားတာကိုဘယ်လိုခေါ်တော့လို့ဆိုကြပျော်သွားတာလို့ခေါ်တာပေါ့တော့ပြန်ပါဗျာဟုတ်တော့အာစားနဲ့ရေကလည်းပဲစားတဲ့ဝယ်သွားကြီးစားလည်းရေနဲ့ဝယ်သွားရောသွားပျော်သွားပြီပြန်ပါဩနိဗ္ဗာန်ဆိုတာပျော်သွားတာပဲလို့ဟုတ်တော့ပျော်သွားတယ်ဆိုတာလူချင်းလူပေါင်းလိုက်တယ်ပျော်တဲ့လူကလည်းခက်ရှားရှားမဟုတ်လားပြန်ပါဟောဆိုရောမိတာမရှိဘူးလေအဲမကျေနပ်စရာလေးကိုတော့ဒါလေးပဲခြံထားပြီးတကလားကျေနပ်စရာလေးနဲ့ပဲကြည့်ပြီးကျေနပ်ကြရတာမဟုတ်လားမှန်ပါပျော်တော့မပျော်ဘူးလို့ပြောကြလို့နော်ရောမသွားဘူးပေါ့ဗျာနော် तू က तू ပဲငါငါပဲပေါ့နော်အဲလိုပဲ तू နဲ့ငါနဲ့တင်းမြတ်နေသေးထုတ်တာရောနေတယ်လို့ထင်ရတာပဲပေါ့နော်အဲလိုပဲဗျာတကယ်တော့ကျုပ်တို့ဒီအမှားမရှိတော့ဘူးဆိုရင်လူကရောသွားပြီဗျာလောကနဲ့ရောသွားပြီဟုတ်နော်လောကဆိုတာလူလောကပေါ့ဗျာနော်လူသားရဲ့လောကပေါ့နော်အဲလူသားရဲ့လောကတည်းကကိုကလောကသားဗျာလူသားပဲမဟုတ်လားလူသားလို့ဆိုတာလူလောကရဲ့အဖွဲ့ဝင်ပေါ့ဗျာအဖွဲ့ဝင်ဆိုရင်လောကစည်းမျဉ်းရှိရမှာမဟုတ်လားအဖွဲ့ရှိပါတော့အဖွဲ့စည်းမျဉ်းရှိရမှာပဲအဲ့ဒီအဖွဲ့စည်းမျဉ်းကဘာလဲဆိုရင်တော့ဒီမတရားတဲ့ဟာတွေကိုမလုပ်နဲ့တရားတဲ့ဟာတွေနဲ့ပဲလူကြတော့ဒါအခွဲဝယ်စီးပြင်းမယ်ဗျာနော်တရားတာတွေဆောင်းမယ်မတရားတာတွေရှောင်းမယ်ပေါ့ဗျာအဲမတရားတာတွေမရှောင်းတာဟာလောကစီးပြင်းဖောက်တာပဲမတရားတာတွေမရှောင်းလို့လောကစီးပြင်းဖောက်တဲ့သူဆိုရင်လူပြက်လို့ပြောရတာပေါ့နော်လူပြက်ဆိုတာလူသားမဟုတ်တဲ့သူလို့ပြောမှာပေါ့နော်အဲနှုတ်ဝင်လူကောင်းဆိုလို့ရှိရင်သူကသူနဲ့ရောသွားပြီအဲအဲ့လိုမျိုးလို့ပေါ့နော်အဲ့ဒါဆိုလိုတာတော့ဖြင့်ဒီဟိုထဲမှာပဲဗျာဒီမတရားတာတွေလူပြက်နေပြီးတော့အကြီးချင်းနေပေါ့နော်မတရားတဲ့အကြီးချင်းနေကင်းကွာသွားတဲ့အတွက်ဒီလူကတော့ပြဘယ်လိုပေါင်းလိုက်ပေါင်းလိုက်သူတရားနေတယ်လို့ဆိုတာသိလို့ရှိရဲ့သူ့မတရားပြောရင်တောင်မှလဲသူကနေပြီးတော့ငါဘာကြောင့်မတရားပြောတယ်ဆိုတာသူသိတယ်လို့သူသိတဲ့အတွက်ငါကိုငါပြောတဲ့မတရားကိုသူ့မတရားနဲ့မတုံ့ပြန်ဘူးလို့ငါပြောတဲ့မတရားကိုဟုတ်မှန်တဲ့အတိုင်းထားနဲ့ဖြည့်ရှင်းပြပါမယ်ဖြည့်ရှင်းပြပြီလို့ဆိုရင်အဲ့ဒီလူနဲ့ဒီလူနဲ့တဲ့သွားတော့မှာမဟုတ်လားဗျာလူတယောက်ကကိုယ်အဝိမောကနေဆဲနေတယ်ခွာတော့ဗျာဆဲနေတယ်ဆိုရင်မခံနိုင်လို့ရှိရင်ဒုတ်နဲ့သွားရရင်လည်းပဲဟောတရားပြတ်ပါပဲမဟုတ်လားဆဲပါမယ်အဲသူကသူဆဲနေတာငါမကြောက်ဖျက်ရှိခိုးနေလိုက်ပါပဲဆိုရင်လည်းပဲတရားတော့ပြတ်ပါပဲနော်တကယ်ကတော့အဲသူဆဲနေတယ်ဆိုရင်သွားပြီးရှင်းဆိုင်လိုက်ပါဘာကြောင့်မင်းကငါတော့ဆဲနေတာလဲပေါ့အမင်းဘာလှုပ်ထားလို့ငါမခံနိုင်လို့လားဆဲတာလို့ငါပြောပါမလားဒါဆိုရင်တော့ तू မသိနေတာဆိုရင်တော့အော် तू ဘာကြောင့်ငါ့ကိုဆဲတာဆိုတာသိသွားပြီလို့ဆဲအေးကွာအဲ့ဒါလဲငါလဲလှုပ်မိနေတာတော့အဲ့ဒီလိုအခြေအနေရဘယ်လိုကြောင့်လှုပ်နေတာပါအဲ့ဒါတော့ခွင့်လွတ်ပါကွာနဲ့ဟောပြောရတော့မှာမဟုတ်လားဗျာတိမပါဒါဆိုရင်ဟိုတစ်ဘက်ကဆဲတာကြီးဆက်ဆဲနေလို့ရပါတော့မှာဗျာနော်ဟောပျောက်သွားတာငြိမ့်သွားတာ
တယောက်နဲ့တယောက်ရောပြီးသွားတာလို့ပြောကြဆိုတော့အဲ့ဒါပဲဗျာနော်ဒီစက်တရှိဟာစက်တရှိဟေးဟုတ်ပြီအဲနားကြအောင်တော့ခင်ဗျားတို့လည်းပဲအမလီတရားနာရတော့ပြီဖြင်းဖြင်းတော့ပူးနေပြီလို့တော့လည်းမပြောကြနဲ့တော့ဒါဟုတ်ပါဘူးအမှန်တနည်းတော့နားနိုင်တယ်ကဲဟုတ်ပြီဒါလေးအေးဒါလေးပဲကဲဒါတို့ခေါ်ပေးကြပါဦးဗျာနော်ဒါတာတာဟုတ်ပြီတရားနာရတာကောင်းတယ်ဆိုတာဒါတို့ပေါ့နော်ဟုတ်ပြီ